ဒေါင်း360ခုနှစ်တပေါင်းလာပြီကျော်နှစ်ရက်နေ့မနေ့ရက်နေ့ပါလေဆယ်ရက်သုံးလနှစ်ထောင်20ခုနှစ်တို့ဂေါရမမြတ်စွာဘုရားသာသနာတော်နေ့နေပေါင်း2560ခုနှစ်ချက်တည်မင်္ဂလာရှိသောမင်္ဂလာညချမ်းပါပဲ ပရိသတ်များယနေ့ညသည်မိမိတို့ကြေးရွာမှာချက်တည်မင်္ဂလာတွေမရှိဘူးလားဘာဖြစ်လို့လဲတရားနာရလို့အခုလိုတရားဝဲတွေရှိသောတရားတော်တွေနာရကြရသောချက်တည်မင်္ဂလာရှိသောမင်္ဂလာညချမ်းကာလအခါသမယ၌ဤနိုင်တိုင်းဒေသကြီးလောင်းလုံးမြို့နယ်ဆန်းလန်းကြေးရွာဆန်းလန်းသုတ်တန်၌ ဆန္ဒကြီးပါရေးဘော်ကူညီကစေရင်းနှင့်နာယေကူညီမှုအသင်းကနေချင်ပါအတော်ဒုတိယအကြိမ်မြောက်ဒုတိယပွဲယနေ့ညတို့တရားနာပိသဘောင်သူတော်ကောင်းများအားလုံးနာရကြားရမယ်တရားဒေသနာတော်ကတော့ဖြင့်အမားလေးချက်ဒုက္ခဆယ်တရားကောင်းစင်ကပါတယ်လေနမိအောင်ပြောကြည့်ပါ အမားလေးချက်ဒုက္ခဆက်လွတ်အောင်ယုံလို့ထွက်ဓမ္မဒေသနံမြတ်စွာဘုရားရင်ကိုယ်တော်မြတ်ကသဏ္ဍာဘိကဝေဝိရထမအနာထံဒုက္ခဘိကဝေအနာတော်ဝိရတိဣမေတံတဏ္ဍနံပုညာသရိတံအိညာအာယနာနာမနတ္တိဘိကဝေတရားနာဘိသဘောင်သူတော်ကောင်းတို့ တဏ္ဍာအာဟုယအစစ်ကိုရှာပြီးတော့ဝိရထနေကြကုန်လောက်မာအနာတာအာဟုယမဲ့မနေနဲ့အာဟုမှားပြီးတော့မနေကြကုန်လင်အနာတော်အာဟုမှားတဲ့ပုဂ္ဂိုလ်တို့သည်ဒုက္ခဝိရတိဘဝသံဃာမှာဒုက္ခတွေပင်လဲဝေပြီးတော့နေရလိမ့်မယ် ဣမေတံတတ္တနံဤသုံးစရဘုံကျင်လည်ကြတဲ့သရဝမန္တမြအနန္တတို့အားဘုညာသတိတံကုသိုလ်ကောင်းမှုနှင့်ပမာဒူလာစွာသောအဉ္ဉံအခြားတစ်ပါးသောအာယနာနာမအာဟုအာဒါယဆိုတာနေတ္တယနာမမိခိုယဆိုတာနတ္တိမရှိပါဘူးယေလိုဘဂဝါမြတ်စွာဘုရားကဒီတေရီကောင်းစွာမသွေးဟောကြားခဲ့လေတော်သတည်းမြတ်စွာဘုရားကဒီဂါထာပါဠိတွင် တရဝါတွေကိုအတိပေးဟောခဲ့တယ်အတိမေကတော့အာကိုမမနေဘာလဲသူ30ဘုံကျင်းလဲတဲ့တရဝါတိုင်းတရဝါတွေဟာတရဝါတိုင်းဟာဘာတွေလူကျင်ကြသလဲဒါလေးစဉ်းစားတရဝါတိုင်းတရဝါတိုင်းလိုက်မေးကြည့်ဘသူမေးမေးတရဝါတွေဘာပဲလူကျင်ကြ ချမ်းသာပဲလူကျင်တာဘာပဲလူကျင်နေကြည်ကြည်လေးလိုက်ဆိုလိုက်ပါတတဝါရီဘာကိုလုံးချမ်းသာဒုက္ခလုံးဆိုကြည့်ပါတတဝါရီဘာကိုကြောက်ဘာကိုကြောက်တ
ถ้าบ่ไล่สุบาตะตะวาริบากูจอกสิญญะทุกข์จอกวิเบวะจุยจอกเอาละบาริจอกดีตะโลเสวูหังโกแลจาบากูจอกดีไล่สุไล่บาตะตะวาริบากูจอกติยะมากูจอกสุจิบา အကြောက်ဆုံးကဘာကြီးလဲတရားမှာအကြောက်ဆုံးမေဒီလိုမဟုတ်လားသာသာမြတ်ရင်ကိုယ်တော်မြတ်ကတရဝါဒီဆိုတာတဲ့ဘယ်တရဝါပဲဖြစ်ဖြစ်ချမ်းသာဒုက္ခကိုလိုချင်ကြတယ်သူကိတ္တဘဒယံဒီဒုက္ခပဲရောပြီးအဲ့စတိတရဝါတိုင်းတရဝါတိုင်းကတရားမှာကိုကြောက်တယ်လိုချင်တာကချမ်းသာကြောက်တာကဆင်းရဲဒုက္ခတွေတရားမှာတွေကြောက်တယ်ဒါပေမဲ့တို့လိုချင်တာတွေကမရဘူး တော်ဝါဒီဘသူပဲကြီးကြီးမလို့ခြင်းနာတွေပဲရတယ်ဆင်းရဲဒုက္ခတွေရတယ်ဝကြွေးတွေရတယ်အဲ့ဒီခြင်းတရားတွေရတယ်ဘသူကြီးကြီးပူဆွေးရတာရယ်ငိုကြွေးရတာရယ်ပူလောင်ရတာရယ်ခါရီးကပူများနေအများဘူးလားအဲ့ဒီတော်ဝါဒီမလို့ခြင်းနဲ့ကြောက်တယ်ဆင်းရဲဒုက္ခတွေဘာကြောင့်ရတာလဲဆိုရင်အလကားရလာတာမဟုတ်ဘူးတဲ့ဘသူမှဖန်ဆင်းပေးတာမဟုတ်ဘူးတဲ့မြတ်စွာဘုရားက အဲ့ဒါဘယ်သူမပြုတ်မိမိမှုဆိုတဲ့အတိုင်မိမိเจ้ามาပဲတရဝရီကအဲ့ဒီဇေယျဒုက္ခကြီးဘာကြောင့်ရတာလဲဆိုရင်အမားလေးချက်ကြောင့်ရတာအမားဘယ်နှချက်ဒါလေးလေးချမ်းမှတ်နော်ချက်ချက်လေးလိုက်ဆိုလိုက်ပါအာကိုမှာစူတောင်းမှာကံပြုတ်မှာညံတိမှာ ဆိုကြည့်ပါစူတောင်းမှာနောက်တစ်ခါလေးဆိုကြည့်အောင်အာကိုမှာစူတောင်းမှာကံပြုတ်မှာညံတိမှာအမှာဘယ်နှချက်အမှားလေးချက်ဒုက္ခဆဲတရဝါတွေအဲ့ဒုက္ခတွေဖြစ်တာရတာဒုက္ခတွေဆက်လို့ပဲလဲနေတာအမှားလေးချက်ကြောင့်ပဲ အမှားလေးချက်ဒုက္ခဆက်လွတ်အောင်ယုံလို့ထွက်ချမ်းသာကိုလိုချင်ရင်အမှားလေးချက်ကဒုက္ခဆက်ကနေလွတ်အောင်ယုံထွက်ရမယ်ဒီလိုမှတ်နော်လောကမှာအမှားလေးချက်ရှိသလိုအမှန်လေးချက်လည်းရှိတယ်လို့ဆိုပါအာကိုမံစူတောင်းမံကံပြုတ်မံညံတိမံဆိုကြည့်ပါ အမှန်ဘယ်နှချက်အမှန်လေးချက်ဒုက္ခဆယ်ဘာလဲလဲချမ်းသာကိုလိုချင်အမှန်လေးချက်ကိုအမှန်လေးချက်ဖြစ်အောင်လုပ်ရင်တို့လိုချင်တဲ့ချမ်းသာဒုက္ခဆက်ကြီးလဲမယ်ရမယ်ဘယ်လိုမှန်နော်တော်ဝါဒီစိရဲ့ဒုက္ခတွေမလိုချင်ပဲနဲ့ရနေကြတယ်ဆိုတာတဲ့မြတ်စွာဘုရားကအဲ့ဒီအမှန်လေးချက်ကြောက်ပါပဲနံပါတ်1အာကိုမှာအာကိုမှာလို့တဲ့ အာဂုမဆိုတာအာမကိုတိုက်တဲ့အရာတွေအာဂုတဲ့အကာတွေအာဂုတဲ့အနှစ်ကိုအာမကိုဘူးအာဂုမဆိုတာသရဝါဒီအစီစဉ်ဥစ္စာတွေအာဂုတဲ့ယာတုအာနာတွေအာဂုတဲ့လေးတွေမရတဲ့သားတွေသမီးတွေကိုအာဂုတဲ့နောက်ဆုံးဘုရားသခင်ကိုအာဂုတဲ့ကဘာမှာအဲ့အာဂုမတဲ့ထဲမှာတော့အဲ့နံပါတ်နောက်ဆုံးအဲ့ဘုရားသခင်အာဂုတာကအဆိုးဆုံးပဲ အဲ့ဒါဒီကိုအာဂုမိရင်အရာအာဂုမလို့ခေါ်တယ်အာဂုမယင်တော့ဒုက္ခဆက်ကြီးလဲပြီးဒုက္ခပင်လဲဝေပြီအာဂုမလို့ဘဝတန်တရားမှာဒုက္ခတွေရောက်ဒုက္ခဆက်ကြီးလဲခဲ့တဲ့တာရကတွေဘုရားစွာဘုရားဒိဋ္ဌဓမ္မဟောခဲ့တို့ဂေါရမဗျာစွာဘုရားယင်ဂေါရမဗျာလက်ထက်ကသာဝတိပြီမှာဂရီ40ကျွယ်ဝချမ်းသာတဲ့အာနန္ဒာတထေကြီးဆိုတာရှိတယ် ဘသူတဲ့ဂရီဘလောက်ချမ်းသာဂရီ40ကျော်ပါချမ်းသာတဲ့အာနန္ဒာသတိကြီးကအာကိုမားတယ်မမအာကိုစရာဂရီ40စားမကုန်သောက်မကုန်စီစဉ်ဥစ္စာတွေရှိတာပဲဟုတ်ကဲ့သူကသာဝရဗြဟ္မာကြီးကိုကိုးကွယ်တယ်
Burang madi. Kosa go agora ro mishi weza lu ya di rabo no. Naga kaungi mawa taura bimaji go agore go gwere ngati kaungi bimaji pshima. Nga abong koma. Nga ma tadi yau le shire ngata mula diri sura shire nga yueri ya tadi ji ngata go agua ma bo. Hari lo dadu biri ago sini uzari ago taura biamaji ago ago rima. Kaya buene ke kau ine chona chene kwen kau ne kolo song shou biet. Kudo ago do lemedi biari a lemedi. Tani a ye ngale va kau ngu kudo rima do kuma mato ago rima biro dada loni. Na zau dani ro unati. นะซ้องตะนี่บาผิดตัวตะรวาลีโอนาตีสรายีโหช่องลุยะดล่ะพะย่ะวูเนี่ยพะจ่องไม่ย่ะดาแลสุยตะรวาลีนาผิดนี่ดากูเตมิ้นป่ายเนี่ยบะดูป่ายเนี่ยตะรวาลีโกบะดูป่ายตงแซตะบงบะดูป่ายลุบีนับบีบะดูป่ายลาวลงตะเนลงบะดูป่าย ท่านสั่นลั่นอยู่แล้วบ่ดูป่ายอกจี้ป่ายน่ะอกจี้ป่ายกันน่ะบ่อ้าลงกูบ่ดูว่าป่ายเตมิงอ่ะตาป่ายน่ะโดดตะลุยชาตาชาหนีจ๋าดายะดายะทายะดาโดป่ายน่ะบ่มะชีตะเลบ่ว่าสิซึ้งซะชาเลยอ่ะอมอชาบุเลยอ่ะอมอไปเมถิลุชาหนีจ๋า 30ဘုံကိုချမ်းသာမယ်ထင်လို့တိုးနေကြတာတရဝါဒီဘာနဲ့တူလဲဘိုးဘလံမျိုးမိတိုးနေတယ်လို့ပါပဲအေးမယ်ထင်လို့တိုးနေတိုးတိုင်းအေးတာလားပူလောင်တာလားတိုးတိုင်းပြောရတာလားသိရတာလားခုတရဝါဒီနဲ့30ဘုံသိမင်းပိုင်နဲ့ရုပ်နဲ့လောကတိုးလိုက်တာတရဝါဒီနဲ့တိုးဒေါသတွေနဲ့တိုးမောဟတွေနဲ့တိုးမသိလေတိုးလေတိုးလေပူလေလောင်လေသိလေ ခုလိုတရားဝဲတွေလုတ်ပြီးတာကောင်းတယ်ဗျခုဒါဆန်းလန်းရမှာဆိုဒါကတရားဝဲတွေဘယ်နှစ်နှစ်ရှိသွားလဲ၄-၅နှစ်ရှိပြီနော်ဆရာတော်ဘယ်၅နှစ်တွင်မှာဒါ၄ချိန်ရှိသွားဆရာတော်ဆန်းလန်းတဲ့ဇလန်းအမျိုးတော်လို့ကြွကြွပေးတယ်တိတ်လည်းမဝဲဘူးလေးမဖြတ်လိုက်ပင်လည်းဖြတ်လိုက်ရောက်သွားပြီအဲ့တော့ဆရာတော်ကလည်းပဲဆန်းလန်းရွာဇလန်းရွာနဲ့ခက်ဆင်ဆင်ဆိုတော့သဘောကျလို့ကြွကြွပေး ခုလိုတရားဝဲတွေလောက်တာသိကောင်းတယ်လောက်ကြတရားဝဲတွေလောက်ကြတရားတော်တွေနာကြကုသိုလ်တွေပြုကြလောကရဲ့အနစ်တွေထုတ်ယူကြအာကိုမှန်အောင်လုပ်သဘောဆိုလဲတို့ဘယ်လောက်ရှာရှာဘယ်လောက်ဖွေဖွေဘာတွေရထားရတာအကုန်ထားခဲ့ရမှာကြီးနော်အဲ့တော့အခွင့်ရတော့ခြေနေချင်းကားတွေကောင်းတော့ဓာတ်မိုးတွေလောက်တာပေးတတ်ရင်မကောင်းဘူးလားဓာတ်မိုးတွေမရှိဘူးလား ရှိတယ်ဗျအကျိုးစားကြအဲ့တော့တရဝါရီဟာတဲ့ရှာသာရှာဖွေးသာဝိညာဉ်ကိုပိုင်တာပါမှမရှိတယ်လိုက်ဆိုလိုက်ပါစီစိန်ဥစ္စာစီစိန်အာနာကိုခန္ဓာဘာတကုမကိုပိုင်ပါပိုင်တယ်ဆိုရင်တခဏမကြခင်ပဲပြတ်သွားကြ อนิจจยามคัญจาโทระฤาษีได้สิเดองค์สารฤาธุอานาฤาโทระฤาษีได้อะหิยุคนขันธาอะหะนี้อาลุงหาปาตะคุมะโกไม่ไปมาไปได้ส่วนขณะเวนิเนสะ40 60 70ดีแต่ไม่ปู่ฮู้เดพอได้มะล่ะเบิดกูไปน่ะตะเกเราะบ่มาไม่ชื่อสิดาตะคุเวสิเดไอ้โซว่าบวรไรมากูไปน่ะ ชายาภวยะทุกข์บาอีเวไปนี่อะกูบดุจีจีบาลงนี่จ้ะชายาภวยะอ้าทําไมตะลุซาผู้ไอ้นิเทศวุ่นไหนผู้กงยงชาภวยเนี่ยอ่ะมะบุล่ะไอ้โซบาบวรไรมากูไปนะโลรามยะทุกข์บาชาตาชาภวยตาภวยนี่ล่ะโลจินตะละก็ยะดล่ะไม่อยากหู
ကိုယ်သေးသွားတဲ့သူတွေလိုက်ကြည့်လိုက်စမ်းပါအလိုပြည့်ပြီးသေးတဲ့မတ္တာများမြင်ဘူးလားကိုယ်သေးရောအလိုပြည့်လိုက်မယ်ထင်လားကိုယ်သေးလဲအလိုပြည့်ပြီးသေးမှာမပါဘူးဘယ်တော့မှအလိုမပြည့်ဘူးဗျာလောဘကသိချောက်ဆရာကောမပြည့်တာတွေမဖြစ်နဲ့မပြည့်တဲ့အိုးကြီးကလောဘပဲတဲ့သူကမပြည့်တာကြီးကိုလိုက်ဖြည့်နေတာကကိုဒုက္ခ ไอ้ไม่ปี้ดาไม่ปี้เว้นเนี่ยโลภโอจีကိုกုံအောင်ခန်းအောင်နဲအောင်ဘာအောင်လုံးမအေးချမ်းမှာအတူကလွဲနေတယ်တတော်ဝါကြီးကမတရားလွဲနေတယ်မပြည့်တဲ့လောဘကြီးကိုပြည့်ပြည့်နဲ့ပဲသိသွားပြည့်နဲ့ပဲသိသွားပြည့်ကုန်ပြည့်တကယ်တော့ဒီလောဘကိုကပြည့်နေမပြည့်ဘူးပြည့်တယ်ဆိုတာလည်းမရှိဘူးပြည့်တယ်လူချင်းနေမြဲတမ်းပူလောင်နေတာပဲ အဲ့အေးချင်းလောဘအိုးကြီးမဖြစ်တော့ပဲလောဘကင်းအောင်နဲအောင်သာလောက်ရမှာအဲ့ဒါတရားပဲအထူးသတော်ပါတရားအဲ့လိုမဟုတ်ဘူးကြောင်းပြန်ဖြစ်မဖြစ်ဘူးလားဒါဆိုလိုက်ပါဘဝတိုင်းမှာကိုယ်ပိုင်တာလူတာမရဒုက္ခပါလူကျင်တာတွေရကြသလားလူကျင်တာတွေမရဘူးလူတလောက်မရကြဘူး ไอ้มะย่าเนี่ยเตียนนี่เว้ยเค้าเนี่ยรู้ลูตาฤดูจุ๊กชี้จู้ดิชาเย็นผู้หญิงเนี่ยยาตะหลอกแท้ก็นี่กูเว้ยอะคือโหลเตียพวกนี่ลงจาดิธานะฤดูจาดิอะไรเนี่ยติดชี้จู้เสียก้องน่ะบดุจี้ๆอะคือธานะตีละภาวนาลงได้ตัวฤดูจี้ได้ฉันตาลงได้ตัวไม่รู้เปล่าไม่ป่าวเปล่าติหลุลงนี่จาบาพี่ลง ไอ้ตัวจี้สิดล่ะบ่ใช่อ้ายชายผู้หญิงยะราลีนี่เว้ยฐานะเลยย่าอ๋อปิ๊ดตัวได้ตีลาเลยเลุ๊ดตัวกูโหลเตียพวกนี่เลยเลุ๊ดตัวถ้าพุทธะเนี่ยตะบี้ตาบอกก็ดิไอ้จี้จู้เสียก้องนี่ไม่ใช่สิได้จาริยานี่เว้ยโลกนี่กูย่าอ๋อทุบดิบ่มันล่ะพี่ตะได้สุไล่บาบวรไรมากูป่ายนายะรามันหลุดทุกข์บา โลจินารีတော့မရရနေတာဒီလဲတရဝါဒီကတရားမှမလို့ခြင်းတရဝါဒီမလို့ခြင်းတာဒီဘာဒီရနေကြတယ်လေဘသူကြည်ကြည်ဟိုခြင်းနာခြင်းသေးခြင်းပြက်ခြင်းနေရမနေဘူးလားအရိဟာရီကဘသူပဲလိုက်တော့ခွေးလည်းပဲမလိုက်နွားလည်းပဲမလိုက်လူလည်းပဲမလိုက်နတ်လည်းပဲမလိုက်ဘူးဘသူမှပဲမလိုက်ဘူး အဲ့တော့ဘယ်မလိုက်ပဲတန်းတူညီမြတရဝါတိုင်းမလို့ခြင်းပဲရနေတာကြီးอ่ะဥနာတိပြဲဘာကြီးလဲလို့ခြင်းရဲ့လားမလို့ခြင်းနာရီတော့ရတယ်လို့ခြင်းနာရီတော့မရဘူးတကယ်တရဝါဒီကဘာပိုင်လိုက်တယ်လဲဆိုတော့တလုံးပဲလိုက်စိုးပါဘဝတိုင်းမှာကိုပိုင်တာဥနာတိပြဲဒုက္ခပါဘာကြီးပဲပိုင်လိုက်တယ် တော်ဘောက်ပြီလားအခုလည်းပဲအဒီမှာအသေးချင်းတရားဘယ်သူမှရှောင်လို့မရအနန္တတရေကြီးအာဂိုရီမှပြီးတော့ဘုရားပွင့်တဲ့ခေကောင်းကြီးနဲ့ဂျုံပါလေးနဲ့ကုသိုလ်ကောင်းမှုတွေဘာတခုမှမပြုလုပ်နိုင်အချိန်ကောင်းနေအခွင့်ကောင်းနေဆုံးရှုံးနောက်ဆုံးတနေ့တော့ဦးနာတည်သွားအာဂိုမှလို့တန်တရားရေးကဘာတခုမှမပါလို့ တန်တရာမှာဒုက္ခစကြီးစလဲပြီ။သာဝတိပြည်ဟာတဲ့မျိုးစုံမျိုးပြားမှာအင်ဂျီတထောင်ရှိတဲ့ဒွန်းစန္တာတထောင်စားရွာမှာတထောင်စားမှာဝံပရိဒန်နေလို့မွေးလာတဲ့တထောင်စားလေးဥရယုတ်ကလည်းပြက်။မြတ်စွာဘုရားကဘလောက်တောင်ဥပရိယုတ်ပြက်လိုက်တယ်လဲဆိုရင်တဲ့ဟောတာလား။မြေပုပ်ကလူနဲ့တူတယ်။လူပြိတ္တာလေးနဲ့တူတဲ့ ဥရယုတ်ကပြန်အခြေလက်တရားကောက်ကိုယ်တွန့်လိမ့်မျက်စိတစ်လုံးကမေးတစ်လုံးကပြူးချောင်းတစ်ဘူးကြီးကမောင်းနှာခေါင်းကြီးကမွားအကြီးပါဇက်ကသေးသေးလေးခေါင်းတစ်ချမ်းကချွန်တစ်ချမ်းကပိန်ဘလို့မှကြည့်မဖြစ်ဘူးလေမိဖို့ဘကလူးဖြစ်ရောင်းစားမှာဝဲမှာပရိဒါနေနေပြီးတော့မွေးလာမိဘတွေကလည်းသူ့မွေးတွေကဆင်းရဲလို့ဆိုပြီးတော့တဲ့ကလေးလေးသုံးနှစ်လောက်ပြီးတော့ရအောင်မွေးသေးတယ်လမ်းသွားနိုင်ပြီခွက်
tahun salo rong mawa, yenua wadi dede, takali ye kampo,
ตรุยะกะเอ้ยเดยมาอกุโตရှင်เตียวဝင်လာရင်ไอ้တိန်လုံးကจုံจုံจ๋าหลောင်တော့ล่ะရှင်တော့ရှိတာတွေပါကုန်တာเอ้ยเดยมาဘယ်လောက်ရှင်ရဲ့ရှင်กุโตရှင်ဘုံရှင်กันရှင်လေးเตียวလောက်မြာมวยလာလိုင်ဟုံးနဲ့ထောင်တက်တာအမိသားစုတစုမှာလေကလေးရဲ့ကံလူကြီးရဲ့ကံဆိုတာလေရှိမရှိဘူးလား มันเลยชมเนี่ยมันเลยตาเลยตะมีเลยทีนี้ยวยไปจังยวยอ่ะตั้งแต่ตาองค์นี่จ้าวเลยมะล่ะถ้ากะเลกันปอนเนาะเอ้ออะไรไม่รู้ป่ะอกูเบ้โหอิญบักก็ไปในตองเวปอกตัวเลยไม่3000ตัวเลยอดีอยู่กันเลยอยู่โหนี่พี่ดอบักก็3000ตัวเลยทียาวไม่กลัวอยู่ไหนซ้ําอยู่ตัวซื้อเยอะเลยเปีย အဲ့ဒါဒီကလေးလေးမွေးတာတဲ့အရင်တော့ကတော်တော်ကိုအဆင်မပြေဘူးဒီကလေးလေးမွေးတာတော့လှုပ်ရှားကြိုင်စားလေးအဆင်ပြေလာတယ်တဲ့ခွိုင်3000ရွယ်လေးယူလိုက်တာအဲ့ထဲကနေပဲဟိုသိန်း1000ကျော်ပေါက်ထီထီပါရီနဲ့ယုံကြည်မရှိဘူးမယူတာငါ့ပြနေတာကိုသူ့ကိုမထိုးနိုင်ဘူးပေါ့နော်9000ရွယ်ထိုးလွယ်ဦးနေပြ6000ရွယ်ထိုးတစ်တောင်းတစ်ထောင်ဆိုတော့ဒါတနေ့စာ2ရက်စာစားလို့ရအဲ့ဒါမိုးပေါ့
င်ပြေးတာအဲ့ဒါကလေးကံပေါ့ဒီလိုလေးလည်းမရှိဘူးလားရှိတယ်ဗျအခုအရင်မှမိဘနှစ်ပါးကသူတို့သားကြောင့်ဆိုတာသိပြီးတော့ကလေးလေးအရွယ်ရောက်လမ်းသွားနိုင်ပြီဆိုတာနဲ့ခွက်လေးတစ်လုံးလက်ထဲထည့်ပြီးငါသားတဲ့မင်းခြေဦးတရားသွားတောင်းစားပြီးတော့အမေတို့ကစွန့်ပြီးစွန့်လိုက်ပြီကလေးလေးမှမိဘလည်းမရှိတော့ရေးစရာလည်းမရှိတော့ဇာကျိုးဇာကြာကျုံသာသွားတောင်းစားကျုံတဲ့နေရာအိတ်မြေပေါ်ဘူးလူကဲ့သို့ဘသူမှလည်းသူ့အိမ်နဲ့ဝင်မခံခြင်းစဉ်းစားလိုက်အဲ့ဒီကလေးလေးကိုဗိဒ္ဓရေမျက်စိထဲလမ်းမြင်လိုက်စမ်းပါအဲ့တော့တန်တရာမှာကိုကသာအာကိုနေတာတကယ်တန်တရာခီးသွားတော့တယောက်သေးတယောက်လေအဲ့ဒါတရားပဲဗျမင်းကွာတာမင်းငါဥစ္စာရှိတယ်ငါဥစ္စာရှိတယ်ငါမိမရှိတယ်ငါရွာရှိတယ်အဲဒါကြီးကလှုပ်နေတာတကယ်တမ်းကျတော့တယောက်တည်းဖြစ်မနေဘူးလားလိုက်ဆိုလိုက်ပါတတဝါဆိုတာတန်တရာမှာအဘောမပါတယောက်တည်းပါလာတော့ကလည်းတယောက်တည်းပြန်ရမှာလည်းတယောက်တည်းကိုယ်ကံနဲ့ကိုလာခဲ့သည်ကိုယ်ကံနဲ့ကိုပြန်ရမည်ကိုယ်ကံနဲ့ကိုဆံရသည်ကိုယ်ကံနဲ့ကိုခံရသည်ကိုယ်ကံနဲ့ကိုချောကြသည်ကိုယ်ကံနဲ့ကိုခေါ်ရသည်မသိမှဆိုလို့ထဲ့ပေးတာအဲဆိုလိုက်ပါအောင်ကိုယ်ကိုယ်ကိုယ်သာကြည်သိသည်ကိုယ်အလုတ်ကိုသာလှုပ်သည်သည်အဲ့ဒါတရားပဲသရဝါဆိုတဲ့တန်တရားမှာအဘောမပါတယောက်သေးပါသရဝါဒီဘုသူပဲဖြစ်ကြည်လိုက်ယုံနာနှစ်ပါးနဲ့တယောက်သေးပဲလာတော့ကလည်းကိုမွေးတော့ကဘုသူပါဘူးကိုမချင်းမနှက်ဖြစ်နေတဲ့လူတွေပါလားလာတော့ကလည်းကိုကံတဲ့ကိုတယောက်သေးလာတယ်ပြန်ရမှာလဲအဲ့ဒီမိဖောင်းသွားတဲ့ခါကျရင်မလေးတငယ်ချင်းနဲ့အတူလိုက်သိမယ်ဆိုတဲ့တငယ်ချင်းတို့မိဖားတို့ဆွေမျိုးတို့ရှိလားလေနေမယားတွေရှိလားကိုလည်းကြကိုသွားပြန်ရမှာလေတယောက်သေးပဲဒါကြောင့်ပြောစားပြန်ကကိုကံတဲ့ကိုလာခဲ့သည်ကိုကံတဲ့ကိုပြန်ရပြီတရဝရီကလာတော့ကလည်းကိုကံတဲ့ကိုလာခဲ့တာပြန်ရင်လည်းကိုကံတဲ့ကိုပြန်ရအခုအနန္တရိသူကံတဲ့သူလာခဲ့တယ်ဒီကောင်းတဲ့ကံတွေပါခဲ့တော့ဘုရားပွင့်တဲ့ခေလူဖြစ်တထေကြီးဖြစ်သူကံတဲ့သူလာခဲ့တယ်အခုမဲ့အာကိုတွေမှာပြီးတော့ဥစ္စာကိုလည်းမသုံးတတ်ခန္ဓာကိုလည်းမသုံးတတ်ဘဝကောင်းကိုလည်းမသုံးတတ်မသုံးတတ်တာနော်ညတော်ပေတဲ့မြတ်သုံးတတ်အောင်လဲသုံးသွားမဖြစ်အောင်သုံးသွားဆရာတော်ကတော့သုံးတတ်အောင်သုံးနေတယ်ကျန်ညိုဆရာတော်တင်တိုင်းတိုင်းမှာတော့သုံးတတ်ဆုံးပုဂ္ဂိုလ်ပဲဗျခုတမန်မင်းကကမြောင်းကြီးလာဟောသွားတော့မှကျုပ်မောတော်မြို့သာသနာစတဲ့တာနှစ်လပိုင်းရတဲ့တာကမြောင်းကြီးလာကျုပ်သုံးလပိုင်းအခုဟောမှပြီးသွားပြီ3,600ကျော်1,600ကျော်
Modal nezama, ay mioma, dadana ane lu. Jadi ay dawai di ay balau di wan shau daba bejo gu shemia de jalan jo siar odo de na ida ya bukti biri coba ay dolu be coba bukti ya shemia shemia dadana bi omi ne de na ida ya shemia chidi tegele chidi be shema bo biya damag di ya loga le jo jo zo no be guroji jo lo mamu jo jar alu be miau biwa. ถ้าเช่นเนี้ยดาดนาอาเนลุลาบิวบาอุซวาเนี่ยเจ้าก็ไอ้เค้าไม่รู้ติเมียอเมริกาไอ้ปวยมาตางกินเลยมาเจ้าตั้วพี่แล้วสันนิษฐานบาลีญาณีเนี่ยกาตะซีใจละตมะปัญญามาเสียเอาลองตั้วป่มพี่ไอ้น่ะเตะโทไอ้น่ะมีโทชดีใจชอบชื่อโลบ่ฮู้เปียตะราใส่เนี่ยเลิกอ่ะถ้าเจ้าก็ต้องชอบอ่ะนะเอาเลยเจ้าสุดราลีเนี่ยเลิกมั้ยสุดลอยใจกูเนี่ยตะราใส่ดิมั่นล่ะတော့บาพี่ตัวรู้สุดแล้วไอ้มา ลูชินนี่บ่ล่ะเด้ลูชินนี่อายีเว้ยใบกะตะกาเดียวตั้งแต่ตองจอซาดียาเพียงบ่ลูชินต้องเลวอยู่เว้ยล่ะพี่ရှင်พญาตานนาอยู่ในเจ้าโลลุบพญาติยั่วแล้วไหวเมพญาสุลอยดากูตานนาอ่องบ่อีนิวยียาตรงว่าฉิ่งๆเตปี้ตัวปี้ตัวพี่มะนี่ยิตึกเปียวเสียกาวน่ะเอ้อล่ะบาเนี่ยตะเนสัวแล้วตึกตําบ่ชีนะเนสัวอายีตําบ่ชีอะลุลุเด้ตัวเพ้ฉิ่งนี่อ่ะตึกตําบ่จี้ล่ะ ฉันรู้สึกมันเนี่ยมันเนี่ยมันได้คนน่ะอีเนี่ยถั่วละเราไม่ได้เนี่ยถั่วละญาโหนัดตะลินปีสีกงเนี่ยห้องสภาเกเนี่ยตั้วหอเนี่ยเวบีอ่ะญาสัตตนาอีสัตตมณีเปลี่ยนถั่วละยังกงมะเนี่ยเกตรงตาอีกวยยาวตะยิไอ้บีโนอกุถถั่วละดาอกุดีนี่ดียောက်ตาอ่ะฉิ่งนี่ก็เลยตึกจําบ่ชื่ออ่ะเฮ้ยเราอควยกองบวกองฉิ่งกองคันธากอง อ่าทุกอย่างน่ะก้าวนี่จีตรงด่างตรงตั๋วเปียตรงด่างบ่ตรงตั๋วก็ย่องๆๆเวลีๆลุลุก็ดีตั้งนี้เนี่ยเวพี่ตั๋วเมดอบล่ะเบิดากูอนันตตระยีก้าวนี่เนี่ยยีจုံน่ะกูตูตรงด่ายะล่ะจုံด่าผู้บัวก้าวอีย่าเดบะยาปวยเนี่ยลุบัวอ๋อได้มะล่ะอ๋อก้าวกันนี่ปาเกเดลิตระยีผิดเดองค์สาก้าวนี่ไม่ตรงด่าผู้ขันธ์ก้าวนี่ไม่ตรงด่าผู้บัวก้าวนี่ไม่ตรงด่าผู้อาโกนี่มาเดถ้าเบ้บ่ โชยตัดตุลุบะงมันผู้เยอสิทธิ์ผู้เยผู้นบุธาเมโหกะเลยอ่ะอสิทธิ์วันไม่ติดอูดาโหงมันอสิทธิ์ผู้โหดางมันผู้แม่บีตอกเลยตีดาเวมันนะมุล่ะเนาะถ้าตัวโชยแม่ลุตอกๆอสิทธิ์แม่ลุตอกๆตีดาเวอสิทธิ์ควาอาโกยเนาะตีมาเวแกงมันตางมันผู้ตัวตอกเองเนาะอาผิดดาโห คุณละโลกะโลกะมาอาโกมันนาผู้ตั้วบีอาโกยินเนาะกูด้วยก้องจูยะอามะโกไถ่แต่ใหญ่ตั้วอาโกไล่ดอดาซีเยดุขะยောက်ดาบ่มันละเบิดาอ๋ออะจิรอะจังเมซะบะยะลาดงะเลโกกันเนโกลาแกดิเปลี่ยนยะมาเลโกกันเนโกเปลี่ยนยะมีอะหูอานันดาตระยีตุเยก้องเนกันนี่เนตูลาแกเดอะต้องมะชะดะเปลี่ยนเนาะโกกันเนโกเปลี่ยนยะมีก้องกันนี่บามะตั้ว บ่ทวายล่ะทุกข์สัจจีบ่แลบุล่ะตันเตียแลบีทุกข์นี่เป็นแลเวบีถ้าอย่างเมษวาพะยะก็เตียตบเนี่ยกูกูก็จิตาบ่หลูเนี่ยโกกันเนี่ยกูสั่นยาดีโกกันเนี่ยกูขันยาดีขันยาดาแลกูกันแม้สั่นยาดาแลกูกันแม้ถ้าอย่างกูกูก็ตาจิตินดีโกลุกูตาลุติดีเด้หลูเนี่ยกูกูก็จิยะ โกกันโกจี้อ่ะโกอลุโกโกลงยะเมโกลุกะบาเลลุไม่เห็นเนาะตันเตียลับโพเนี่ยตันเตียลุบโพบ่เปียดีนะคู่เวสิบาเนาะโกโกจี้อ่ะเมโกลุโกลงยะเมอะระเตียเวญาซวาพี่หลูเนี่ยอะหลุโมโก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 ไม่จีโกกันโกไม่จีตูเมียไล่จีเดตูเมียอยากจีไม่อยากจีมาไล่บีจีไล่บีเปียวนี่เดอะระก็มาล่ะ ตุเมียไล่จีบีอำมาบุตุวะบายะนี่ดาบุตุวะบารีผิดนี่ดากูอ่ะไม่จีดะไม่จีดะတော့มนาโลรีผิดโหโตรีผิดไอ้ตามะจีอ่ะนี่ဝင်ลาไม่จีมะนัดรีผิดไม่ชุษိတ်รีผิดก้าวเยล่ะก้าวหมดเนาะอะล่ะดิเนาะดาลีรีตรีทาถ้าอย่างหมดแล้วอะกูอานันดาตะเถยีโกบะโกไม่จีโกโลโกไม่ลุดอฮอดุขะรียောက်
Ari lo ne le le biro dong sa la lai da da ni ma wawa le le ma sa ya a da nga ni chau ni yue lau yau la da ni tu ni ge de ya kwa te ya le dong yin. Sa de da da nyan ya a te ku kong ti de bian bian de mi biro ha da nga lo ya kwa. Si na ma nga hi si de nga ta si de nga mi si de. Ma mi biro bai da yi da dong sa ni ya kwa li swa biro tu ta ye e bo tu e bo yin nong wa. Gula di di tadi ye ini dan yang wedua. Homa tu daya tebeh diga. Baya kali kecil terangsa namai mesi namami wajah. Jo jepu yang dua ditua. Wajah biro lan cega amai bunga biji cha. Halo dade. Hari jema gora mami azabnya ne tengah dori ga suang kan jual hari mana sena ilau aje bayar ga amai bunga jau do ai kelili mieno jatuh mure tengah dia bisau do cita yang do ure ngabaya daya home anak maria na jene duri kola kau lade ga engah tadi mula diri tadi ne teh dah lom le doa ko bayar ko kain ne biok. Soro duda le yau la dey nalo yau la duda miri. Singkono mare jo dey nong kore de bagai sale jo duwa kamiya kukwe la mabu nore. Soro duwa kongi ya tawra bi ma yi kukwe la ne kamiya ne jo ne bahan sai mu nore. Piara ngati bare ere minu ab jema yuri. Ba yuri. Noka ai tawra bi yata ke yuri le kaba ma miya yi be. ไอ้สารชีโร่เนี่ยบางไอ้สารชีโร่เลยเนี่ยโหไม่บ่มัวจีได้สารโหกะลีลีตีลาเนี่ยอ่ะตีกะลีเนี่ยกูลีนี่แม่ไปยากะลีกะชีตะท้องซ้ํามันไม่ตีไอ้เนี่ยဝင်ลาลูกจุ๊ดตะเบ่ดิไว้ย้ายๆดาอะไรย้ายไม่บ่มัวปิดเต็นตะดาเน้ดองเน้ดิอติตับเปียมาตูตากะเปียวไอ้อะกิสะเปียวจุงอะกิสะจุงเนี่ยบาสั่นเลยสั่นเนี่ยเนี่ยโหลาตีดิตะเถอะนี่เมตะเบ่ดิไว้ย้ายบีปิดเต็นท่าเนี่ยไม่บ่มัวกะลีอ่ะตะชาดูมาบู มีอะไรอันนั้นดาตัดที่จีเวนซาร์เนี่ยแต่ท้องซาร์ลีฮ่ากรมาพยาบาลได้ลำบียงเนี่ยมุดาวาระเนี่ยจะเวลุดโตเต็นไรมาเนาะเนาะลุดโตว่าไอเดียชีวิตาะมุดาวาระเนี่ยแต่ยาส่วนไรมาเนี่ยโจ้พยาบาลมาปียาวมาลุมาเกิดอ่ะเพียบมาปีมาพอบูเรอะไรเมียนพีเวฮ่าอะไรมาลงมาไม่ยอมไม่ยอมเนาะมีสาบียาอ่ะตาละก็ สติขันไกลโนบยายยมละขันโนยยมเมขันโนยอริยสมัยมาแล้วส่วนมีมีมันเด็กน้องว่ามีมันดีอย่างพวกเราลีบาลีมีชิวลาลูกมีอาชีพเดียร์อะไรเจ้าชานีระช่วยโอ้ยงานลงมีมันดีกี่เพนิยามาท้าเกี่ยมันดีบูร์อะไรเป็นลูกเจนตลาลูกเจนนาบอลูกเจนเมอะไรบ่มัวตัวดูดเจ้าโยติเดลเล่เมทรัพย์สาวอภิโลกข้อ พะโลกชอบมีเด้เมเปิ้ลเลยเมพะยากะลั้นอยู่เปียบ่กล้าบ่ล่ะเออตะท้องซาเพคอมขอขอราบ่เปียบ่ได้ลงยามอะไรแม่บัวตาดูเด้ดอบีญณาลีอ่ะตะမျိုးนี้ผิดตัวพะซั่นจีจีเนี่ยญณาลีเนี่ยอภิอภิตามะดีโลบ่อภิอ่ะเอี้ยตะเบ้ดิไว้ลงไล่ตาดีกองนี้ ตาดีอภิดีโลเบ้ဖြစ်ခံမှာမလဲအဖေတောင်စားဘွားရောက်နေတာသာမဒီလို့ပါအဖေလဲသားကအိမ်ပြန်ခေါ်ထားမှာပေါ့ရွှေဦးငါလုံးမျက်နာပေါ့ဘာမျက်နာအမွေရှိရင်တော့ခေါ်ထားမှာเนาะလူတွေလဲအမွေမရှိရင်တော့အားပြောင်းခေါ်ဘူးအဲ့ဒါအဖေမတည်ခင်တော့ငါဘွားထားတဲ့ရွှေဦးငါလုံးသားလူချင်းနဲ့သားပြပါဆိုကလေးကလူမဘေးချင်နေတာเนาะကြိုးကြည့်တဲ့ထဲကနေမှမနိုင်တဲ့နဲ့ရအောင်ထားထားပြီးအဲ့ဒီမှာလိုက်ပြတူး တရောင်းလောက်ပဲတူရပါတယ်ရွှေဦးငါလုံးရရတော့မှအဲ့ဒီမှာဘုရားထံတမတိန်သားလုံးပြေးလာမြတ်စွာဘုရားဟုတ်တယ်ဘုရားမှန်တယ်ဘုရားရှင်ကောရမမြတ်စွာဘုရားပြောတာမှန်တယ်ဘုရားတပည့်တော်အဖေတရောင်းစားဖြစ်နေပြီဘုရားကြောက်လာပါဤဘုရားအဲ့ဒါဘာကြောင့်ဒီလိုတွေဖြစ်ရတာလဲဘုရားဆရာမမြတ်စွာဘုရားကအဲ့နားမှရှိတဲ့ပိဋကတ်တွေကသူ့တမိသားစုလုံးကိုအဲ့တရောင်းစားကိုရော တန်ဃာတော်ဒီအကုန်လုံးအိမ်မှာတရားတကားထားဟောတယ်ဘုရားဟောတဲ့ဃာထာကအာကူမမနေဘာလဲဗုဒ္ဓမတိတနမတိဣတိဘာလဝိဟိညတိအာဒာဟိယတနောနတိကုတော်ဗုဒ္ဓကုတော်တနံ
ဘေကဝေတရားနာမေတ္တာဘောင်တော်ကောင်းတို့ဘာလို့လောကရဲ့အစီတရားတွေကိုမသိတဲ့ပညာမဲတဲ့လူမိုက်သည်ဘင်္ဂမဘုဒ္ဓအာဂုဇရာသားတွေတပည့်တွေလေးလေးယောက်ျားတွေမယားတွေအဲ့ဒီတန်တိရှိတယ်ဘင်္ဂမဒါနံစာမကုန်သမကုန်တဲ့စီစဉ်ဥစ္စာတွေအဲ့ဒီတန်တိရှိဣတိဣတို့ဝိဟေညတိဘုဒ္ဓမန္တနမန္တိနဲ့အာဂုံမပြီးတော့ပင်ပန်းစင်းရရ၏ ဟိစေစေတော်အတ္တဤမိမိယုံနံတိဝေလင်အတ္တနောမိမိရေနာသောအာဟုယာတိနတိတန်တိမဖြစ်မိမိရတာတဲ့ယုံနံတိဝေလင်အိုချိန်တံအိုနာချိန်တံနာသေချိန်တံတိပြက်ချိန်တံပြရလို့ဘာမအာဟုလို့မရသောသဘောရှိပေကုတော်ဗုဒ္ဓအဘယ်မှာသားတွေတပီတွေလင်းနေမယားတွေကအာဟုဘယဖြစ်ပါအန္တိကုတော်ဒနာအဘယ်မှာစည်းစိမ်အာနာတွေကအာဟုဘယဖြစ်ပါအန္တိဝေဘဂဝါမြတ်စွာဘုရားက ဒီတိကောင်းစွာမသွေးဟောကြားခဲ့လေတော့တတိမြတ်စွာဘုရားကအဲ့ဒီမှာတရားတဂါတာဟောပါတယ်အာဂုမမကြနဲ့အာဂုမဟင်အဲ့ဒီအာနန္ဒတတိလို့ပဲဒီလို့ဖြစ်လိမ့်မယ်ဒိဋ္ဌဓမ္မမဟုတ်ဘူးလားအဲ့တော့ဒီရဏဗိဒ္ဓတိလည်းချမ်းသာဒုက္ခမလို့ခြင်းမို့လားလို့ခြင်းဘာလို့ရမလဲ အာကိုမမနဲ့အာကိုမအောင်လို့လိုက်ဆိုပါတတဝါတွေပါကိုလုံးချမ်းသာဒုက္ခလုံးချမ်းသာခြင်းလင်းပါကိုပြုချမ်းသာကြောင့်ကိုပြုချမ်းသာကြောင့်ကဘာအမှုမိမိပြုတဲ့ကုသိုလ်အမုံကုသိုလ်ဒီသာတန်တရားမှာတတဝါတို့ရဲ့အာကိုရာ ကုသိုလ်အာကိုအဖြစ်ဆုံးကျော်လွှမ်းနိုင်မိသာစည်းစိမ်ဥစ္စာကိုခန္ဓာအသက်ဤသုံးဖြာအနစ်မပါကာတရားဒီလင်ဆုံးကသွားဌာနသီလဘာဝနာကုသိုလ်ဤသုံးဖြာအကမဟုတ်အနစ်ထုတ် အာကိုရလဲဟောအာကိုတွေမမတဲ့တဲ့ဌာနသီလဘာဝနာအဲ့ဒီကုသိုလ်သုံးဖြာကတာတတဝါတို့ရဲ့အာကိုရအစ်ပဲတဲ့တို့ဆန်းလန်းရွာမှာလဲတို့ပင်လဲရွာပင်လဲကန်းချီရွာဖြစ်တယ်တို့တို့တွေကံကောင်းတာကတော့ဗုဒ္ဓဘာသာတွေဖြစ်ကြအယူတွေမှန်ကြဒီတဲ့ကံကောင်းတာကုသိုလ်ပြုခွင့်တွေရကြတရားနာခွင့်တွေရကြဟုတ်တယ်နော် အဲ့အရာဒီတို့ကံမကောင်းကြဘူးလားဒါလောကရဲ့အကန့်နဲ့အနစ်အမှန်နဲ့အမှန်တွေတို့ဒီဘုရားသိခွင့်မရဘူးလားအေးသိခွင့်ရအောင်ကလည်းဒီလိုတရားပွဲတွေကကြိုးဆောင်တာပဲเนาะဒါတရားပွဲတွေစလိုက်တယ်ဆိုတာယဉ်ကျေးလာအောင်ခြေလိမ်မာလာအောင်လောကရဲ့အကန့်နဲ့အနစ်တွေသိအောင်အမှန်နဲ့အမှန်တွေအရှုံးနဲ့အမျက်တွေအရှိနဲ့မရှိတွေသိအောင်ဒါတရားပွဲတွေလုပ်တာဗျပြော်လို့လုံးနေကြတော့မဟုတ်ဘူး ဟုတ်တယ်မလားဆရာတို့လည်းတရားမှမနာဘူးဟောနေတာဟောနေတာဒါလုံးတဲ့လုံးတိုက်တဲ့အလုပ်တွေကိုလူဘဝမှာဒါလုံးနေခြင်းဖြစ်တယ်ဗျခုဆန္ဒရွာဆိုရင်တရားပွဲငါးနှစ်တောင်ရှိလာပြီတဖြည်းဖြည်းအချိန်လေးရလာပြီဆက်လက်ပြီးကြိုးစားကြရွာသူရွာသားတွေညီညီတို့နေကြပြောကြအမုန်းစကားမပြောနဲ့မုန်းစကားပြောရင်တော့ယက်ကြီးဖြစ်ရမှာတော့เนาะယက်ကြိုးရွာကြိုးသာသနာအကြိုးဘာသာအကြိုးပေါ့ အားလုံးဒီလိုလေးတွေမေတ္တာစိတ်လေးနဲ့နေကြအဲ့ဒါတရားတွေပဲအဲ့ဒါပါလိမ့်။ဘာလို့ဆိုကို့ဒီရွာလေးမှာလူလာဖြစ်ကြအတူတူမနဲ့ခင်မိုးလေးဒီမျက်နာတွေမြင်ကြဆိုတော့ဘဝရင်ဆက်တွေပါပြီးသား။အားလုံးကတော့ဆွေမျိုးတွေကြီးပါ။ဘာတွေကြီးလဲ။ဟုတ်တယ်နော်။အေးအဲ့ဒါအခုလိုတရားပွဲတွေဖြစ်တရားသီလေးတွေယူကြရိတ်သာပွဲတွေလည်းလုပ်။လုပ်။အဲ့လိုမျိုးပေါ့။ဘုန်းကြီးကျောင်းတွေလည်းမခွဲကြန
ကိုယ်တန်ဃာကြီးပဲကောင်းလားအဲဆိုလို့ချင်းဒီကြောင်းလဲလူဟိုကြောင်းလဲလူဘာဖြစ်လို့ကိုယ်ဗုဒ္ဓဘာသာကြီးပဲလေဟုတ်လားတကြောင်မုံငါကြောင်ဖြစ်လဲကောင်းတယ်ဆယ်ကြောင်ဖြစ်လဲကောင်းတယ်ဘာမှဖြစ်ဘူးမခွဲကြနဲ့ဒါလေးတွေကဆရာတို့ကတော့အမြဲတမ်းနေရာပေါင်းဆောင်ရောက်လို့ညီညွတ်ရေးတရားဘာတရားညီညွတ်မှလဲကောင်းတာကိုကွဲပြားနေပေးတဲ့ကောင်းမှာမလား Kamu biar logaya, aku amane, aku malu, anak-anak teri itu kau yaudah. Aku mau logja me, dah suhi,
Thori ni lujan ne chanda dukha yama po madhavrita. Eh, ala chusa, hobi no? Namani, Tanamari siya dukha ni yau jare, dukha binari wijare, sura sutao malo, pamalo. Sutao malo, dukha yau kere tanakari jire, bhaya lere ka bada sari dhredami le. Sutao malo yura. Agu malo lepa. Pada saat ini demi le yum doa ulah, papi lo yurai. Tu yaujia, mui gay lo dehre daji gay yemio lo deh doa dangeli sunchilo badoa. Eh yaudo, le niya moji leji tai mojo lebi, ebi tai bi. Agu bodi yau ne miba ne ba, eh masih le doa lo le deh tu sihda mida zudi cahya. Cahya lo udah ni le ne deh zune jiti cara mianaya. Nyaga magale muda mui leji tai iya le i tuenu tanu pada zari dri demi le ari madwa dwa kau yudwa eni le temi ne chol lobi saloma le sodwa saloma ma au bain lo di no dua bama go malo no ra go sodwa ari madhe ude ya shau dwa ane ne se lau cia tani koroma bhaya dia boi isi ai dia boi le. Pada hari ayuma ya wobala gobala ne dia boleh jawla. Di sini also bi mama bau jawla. Ibeda dia tebeli ribi biya tebeli riba. Nasib yang ada dari ibeda dia hore. Jadi mi dari dalo dari ibu silo. Bajau dari dulu ni ada le. Bajau ini udah bah asyik jau ni ramah bau ni yang jadi mi sini ada le. Surah mata dari we mi jupiau. Aja mah bayaga. Berdasari dia boleh. Cetami berdasari. Cetami. Tiap-tiap lono. Cawe de suri, pi de buali de pi de bawa de tiap-tiap la. Jasa mea debi dua bama, madi dua bapa ya. Selama jasa mea tu jauh ni cece. Cetami de desu jauh ni magelu dilupi ada. Tiada demiya dagu dagu orang ada, tiada mida hasuk engu. Tak kau demiya caw yau hentai je, lulu pesisir, misu. Tak kau demiya caw yau hentai dah ada, usari yu eng misu, tenzalun tap. Kalau tiada, tiada demiya tiga ni madoh tap, jelono jenoh dari ngaruh mida hasuk pesisir dalo. Ngaruh mida hasuk ni ada zone ada ni ada dia dalo, tiada caw yau lomnya nari le. Ngayang si matani rene adi zhoji ne diyaram ye baya zhe lo Thodha ne chi lo Sudhau ni maage vure Bari maage Tinchetami ee dhodha ne Shemira sudhau ni maage ne dwe jangu Tinchetami dhibawa Tin bidhazu chayau sura dacha mabhu Tin chaungere su pira Takhodamiya chayau ha dhibawa Tin bidhazu chayau bere. Tin sudau ni bimu ha, jau ni panaya rabe, tin piyoye la, jonai dila. Mujur bahu biya, bulangai dah biya sabiya. Tapi lo awudi, ini dia temai ni masih darau madi lo, awmsiya bare biya sabiya. Enak tin cede mi sudau ni magelu, guho di bawah majalah sudau ale mara le pare. Aku lembare nga, aku ame yaujah le masih lo, bunga tari ale masih lo, nga mi piale masih lo, aku mara le. Bapa doa ulah, ada doa dana sudah malu panen marang. So bila hari mana sebab biaga dugu tiada nak ada hoba. Nada ni bauda dana ya nabi dan nabi bandawa. Anak ini dana bana dana ni nyadi tu dana dah. Ida mana wadanya dawa bani doa dila tahu doa. Nibana kemana mereka kayba miwa widod ye. Berdasari jadi berdasari anda kena dibina tadi mesti nasi kosong dua le dua. Pada hari tadi demi dia le tanah yang aku ada yang sebenarnya tadi macam apa? Pada hari miba sebelum hari kalau mida bantu abi mesti bawa dia le tanah yang aku ada sebenarnya tadi macam apa? Ini amat wadanya dua itu tuan jauh ni kau di bila
Bani do minya ji de pogo ro ga tira tan u do tira ri saung thei le Nibbana gamana bhaga nibbana yau chong ajimya magin shiba jiniya vigo Khipa miwa libyan sata li jin bido vi dhote yi mela bhula nibbana ji Ya ang pao ya melu bhagawa miya swamiya ga Tete di gong sa madri hoja ke li do dati Ayma miya swamiya ga Chetami agulo piyara ha agu malu le bare, sudam malu le bare. Tunggu aja jin le ya ranu holai doa mandang wegari ya. Piyat ya wale biyo, piyat dan doa beguni mawo. Tiya ato lai dare, tala adui ya hana maji pshete. Tau di taraga jinai mesu, tarawari tanda yam. Tunggari wejar, jaujar, pulang ya desu. Sudam malu le bare, pa malu. Tajamalo doriana beda dile, chada dugari loji sudauni ma aujuza sudau ma buaro, sodiga tadi lo dao, sodiga tadi sudau dei gauni, tua o wibi di biago ligoza daga bade dongwa, wihara dana jaunda ji saudlu, saudlu wiba daune mada, miasa biare di biro ido jaunda ji lunane gamu jau. Tapi rodi ide bukan cima neiban tua biasa sih bayar, makau lah. Sudah nggak terlalu ini biasa, no? Tapi rodi bukan cima neiban tua biasa sih bayar. Ido bukan cima neiban tua dia kama. Tapi rodi, pahinnya usah bisi deh gore, mih malang bazi ne bayar, jih mbiyo bazi ne bayar. Tak kore mih ali malu ya, mbiyo si neiban bazi ne bayar. Mesu ya zari anai teh malu yu neiban bazi, mateng pahinnya bazi ne bayar. ติดกองเนี่ยสุดดาวจริงๆกองเจ้าว่าเนี่ยมีเลยเจ้าอย่างคุณสุดดาวมีดาวเลยเจ้าว่าอุล่ะถ้ามีดาวมาเลยเจ้าว่าเนี่ยโคตรแย่เลยลาวมีดาวมีอะไรเนาะถ้ามีเลยเจ้าว่าเนี่ยยีโมริจอยยีมเจ้าว่าอุล่ะยังยีเจ้าว่าเนี่ยโดนเป็นเลยส่วนมีอะไรเจ้าว่าเราบ่เนาะถ้ามีเบยยีเบยตะโคตรมีอะไรเบยโซยาซาเบยเบียเนี่ยมีอะไรเบียเนาะถ้าสุดดาวมันบุญเลยไอ้โซที่กาตรีลุดดาว แต่สุดดาวมันมุสุดดาวมันเราล็อกอีสุเลมมาเอาดาวล็อกอีสุดาการอดันตียาล่าจ้องดาวน่ะปะบอดีสุอ่ะอดันตียาลุจ้องนิพพานสุงาสุดดาวน่ะปะเนาะนักกุลมันบ่มาลุล่ะอาจารย์มาลุฉันตาตุกาเรียนลุจิมิสุยมีสวาบิยาสุดดาวนี่มาเอาลุไอ้สวัสดิการุล่ะดาวเนี่ยปัญหาใจลุมาดาวเนี่ย นับตั้งแต่วันนี้เสียดีกว่ายาวจะเรียนสุราการบิวมาลุเลปารีพามาลุตระวารีมากันบันดาบาชีพากันนี่เลยอายะกันการทุ่มมาเนี่ยจะมาเนี่ยอาจจะมานักผู้เบียดผิวจาระเบ้อาจจะมาโกบิวยิงการบิวมาเร่จะมาโกบิวยิงการบิวมันเดชิมุล่ะ ถ้าเป็นถ้าไม่จะนำลงเนาะแล้วเราก็มาดีอย่างก็จะมาเนี่ยอาดัมมาเวชีนะอาดัมมาก็เสบะอาดัมมาก็เลยเสบะชีดีอาดัมมาก็พิวยินะกันพิวมาเลยอาดัมมาเสบะไล่สิวตูเดดดาอาดัมมาโรซาโกดาอาดัมมาตุเอียมาดาอาดัมมาเลียนยาพิวสูอาดัมมาสุสเวพิวสูอาดัมมาคงได้พิวสูอาดัมมา จันทร์ติพิมพ์ยศอาดัมมาบัดยาลูจีอาดัมมาอัลลากาลูจีอาดัมมาเจ้าสีจางเจ้าสีอาดัมมาอายุมาราอาดัมมาอาดัมมาเป็นบ้าอันนี้อาดัมมาเสวะหัวกายกังวัดดีกันมโนกันกันตัวบ้านเนี่ยพิวยิงกันพิวมาบีที่นี่จะเราดัดจัมมาลูกพอดี เนาะอลูเบราเมียธรรมตีลาเทนะเมียธรรมภาวนาปวาระเมียธรรมเมียโจสาวนะเมียธรรมปราอิดาลุดาเมียธรรมถ้าธรรมเหล่านี้เนาะทียานารามเมียธรรมอเมียเวรามเมียธรรมตาลุขอรามเมียธรรมตะญายงลาลุดาอีเวจักกะรอมะจุมะลุเดดูดิชีจุอองลุอองสุวิดาอเมียเวรามบ่าวุล่ะ
အမြဝိဒာအာဓမ္မအမြဝိဒာမြတ်ဓမ္မဒါရုခေါ်တာမြတ်ဓမ္မဒါတို့ကဒါဓမ္မလမ်းကိုရှောက်တယ်ဟုတ်တယ်နော်ဓမ္မလမ်းကိုရှောက်ဖို့လည်းမလုပ်ဘူးလားလိုတယ်ပြိဿာကြီးမှန်ပြီးတော့တရားပွဲရတော့တင်ညာကုန်းလည်းလုံးတဲ့နေရွာတဲ့အပူလုံးတဲ့နေဘာလို့ဆိုတော့လူတွေတည်တဲ့ကတင်ညာကုန်းလာတည်တာလားရွာတဲ့တည်တာညဆွဲလမ်းရင်တင်ညာကုန်းဆွဲတာလားရွာတဲ့ဆွဲတာ เนี่ยรู้ว่ามันติญญังก็มันไม่จุหูเท่นี่ล่ะไม่จุถ่ายัวได้มาไม่จุถ่าตะบอป่าวล่ะไม่จุถ่าไปมาติญญังก็รู้ว่าสวยเหมียวแหละกูติญญังก็ยาวတော့ไอ้แม่แม่กูจุโหลแหละแม่กูติญญังก็ตันจ้าเนี่ยลั่นนี่ล่ะมุล่ะเบ้ซวยลั่นจ้าชื่อมีพ้องอีแม่มาเจ็ดตีชื่อเข้าได้มุล่ะเออซวยลั่นน่ะก็ติญญังก็ไม่ซวยลั่นอูเปียแฟนน่ะยัวงาเอ๋ย เออง่าหยอกจ้างาเหม็งมางาตางาตะบี้งามีปาญาเออผิดเป็ดดาเป็นมาผิดเอ้ไอ้ยัวเด้มาเมียๆเลาะออกมาเนาะอะไรๆติญญังกงตบละแล้วก้าวมาดิไม่ก้าวไม่เปียวไม่จุดหากะรอยัวเด้มาไม่จุดหาเมียเด้ถ้าช่องเองแล้วยัวเด้ก็ช่องมาติญญังกงช่องกงไม่ชอบอูสึกกะจ่องนี่ดาฮะเพราะฉะนั้นลูกเลียเตยมะเลยัวนามาซูโลว่าติญญังกงโทไล่ซะมาติงงาจิกงจามา มีผ่องจำมากิกเนอัตถภพเลยสุดะไม่ตาบะดิหอกติกูโหลเป็นมาเป็นตะถั่วเอ็งมาเว้ยยัวมาเว้ยล้ํามาเว้ยจ้องมาเว้ยซิ้วมาเว้ยมุล่ะไอ้เหรอไม่จุไม่รู้ได้ตัวยัวเด้มาชื่อเนี่ยล่ะตุ๊ดตันมาชื่อเนี่ยไอ้เหรอยัวเด้เลยจ้าอูสัตเสียฮ้อนี่เตถาละวะยัวเด้อ่ะไม่จุได้หาดิแลป่าอูเนาะเอ๊ะอะห่าบ่ไอ้เหรอลุกขึ้นน่ะก็တော့ တရားပွဲရတော့ယွာထဲမှာတော့မြင်များလုတ်ပြန်တယ်။ဟောယွာဆိုတာကမြင်တဲ့နေဒီဒါလီစီဝါကြီးလက်ဒီမှာလုတ်တာလူမှုရေးအိမ်တော်ကြီးအကုန်ဒီမှာမို့လား။ဟောချက်တည်းရယွာမှာပို့လို့တယ်တင်ညာကုန်းမှာတိတ်ချက်တည်းမလို့ဘူး။ဟောတင်ညာကုန်းမှာနောက်ဆုံးမှာပို့တာ။သူကနည်းနည်းပါလောက်ဆိုရတယ်။အကြီးကတော့ယွာထဲမှာပို့လို့တာ။ဟောဒါလေးလည်းနည်းနည်းစဉ်းစားကြည့်ပါခင်ဗျားတို့နော်။ဒီများတော့ဘူတော့တကယ်ဝန်းတော့
ကျုပ်ကတော့ကျုပ်ခင်ရကျုပ်ပြောတာပါဟုတ်တယ်နော်ညာဦးလေညာတို့အာသာခင်ဗျားတို့လို့ဒါကတော့သူ့အာဘောကို့အာဘောသူ့ရဲ့ဟာမတူဘူးပေါ့နော်ထားလိုက်တော့အဲ့တော့မြတ်စွာဘုရားကံသုံးပါးနဲ့အဲ့အာထမ10ပါးကိုပြုရင်အဲ့ဒါကံပြုမာတယ်ကံပြုမာရင်ဒုက္ခစัจကြီးလဲပြီသာတကကဘယလက်တကဒေဝတ္တတို့ဇာတတတို့မာဂဏီမိဘရားတို့သိသမနာဇီဝတိမိမယုတ်နန္ဒနဝတ္တမတို့စုံသာဝတ္တတမတို့ကြားဘူးလားမလားအဲအဲ့ဒါသူတို့အကုန်လုံးကကံပြုမာတာပဲခန္ဓာဝစီကမနောကနဲ့ဥပဒေဝရကဘုရားလိုက်တတ်တယ်ဘုရားတတ်ပြီးဘုရားလုံးမယ်ယာဓုလို့တာအာနာယုအာနာယုဆိုတာအဲ့ဒီဝရနဲ့ဇတတနှစ်ကောင်းပဲနော်အဲ့ဒါဘုရားကဘုရားလုံးမယ်ဆိုဘုရားလေးချိန်တည်အောင်လိုက်တတ်တယ်ဟောနောက်ဆုံးသူပြေပြို့ပြီးငရဲကြပြီးတော့မဲ့ဇတတကလည်းအဖေမသိခင်အာနာယုအာနာရအောင်ယူမယ်ဆိုအဖေကိုဖမ်းသူအဖေပဲဝိသရာမေဥမခြေဘွားဓာခွဲဆံငယ်မိခင်တတ်ရှင်ပြေလုံးဒါပါလေမတရားလူချင်းအတ္တမအလကားလူချင်းအတ္တမပျက်စီးကြောင်းကြံ့စီအတ္တမလေဓမ္မလန်လန်အတ္တမလန်အေးအတ္တမလန်လျှောက်ကြတာနော်ဘုမဲစိသမာနာကတော့မိစ္ဆာဒိဋ္ဌိယမြောက်ပြီလို့သူကမိစ္ဆာယူမိစ္ဆာဒိဋ္ဌိယမြောက်ပြီလို့ဘုရားသွားကိုရှိတယ်လို့ဆိုဆွဲသူလည်းမြေမျိုးအရေးကြဟုတ်ပဲယေဝတိမိမယုတ်ကတော့ယေဝတိကတော့သူကသူ့ယောက်ျားကနန္ဒီယဥပဒကမိဂရာဝံတော်မှာမြတ်စွာဘုရားနဲ့တန်ဃာကြီးចောင်းတော်ကြီးဆောက်လူရဲ့ဒီနေ့ဒီရှိတဲ့နန္ဒီယចောင်းတော်ရာသူကကိုရောင်းကုံဝယ်တွေလှုပ်တဲ့ပြန်လာရင်အိမ်မှာတန်ဃာကြီးပြင်းနေဆွမ်းနေလူတွေငံပိခါတွေလူတွေအဲ့ဒါကိုသူမိမကကြည့်မရဘူးဒီသူ့ကိုတော်ကြီးကြတော့ကြတယ်ဒီကတော့နေအိမ်လာလာနေကတော့အမွေတော့နေတော့မှာပဲသူအရင်မှလေသူ့ယောက်ျားမရှိရင်အဲ့မဲ့ဆုံးလောင်းကြအောင်ဆောင်ပြီးဂလုံးဂလန်းဆိုပြီးအဲ့တန်ဃာလေးကိုအဲ့မဲ့ပြဿနာရှိရအဲ့ဒါအရှင်လက်လက်နဘလူးနှစ်ယောက်ကလက်ဆွဲပြီးငရဲပစ်ချဒါကံပြူမာနန္ဒနဝတ္တသမဆုံးတာဝတ္တသမအတူတူပဲအသိငရဲကြအဲ့တော့ဒါကံပြူမာရင်အဲ့ဒီပုဂ္ဂိုလ်တွေလို့ဒါကတန်တရာမှာဒုက္ခတွေရောက်တဲ့ချမ်းသာလုံးဝမရတော့
ကျပါမလားဘုရားကိုကျမ်းသာသူကလူချင်းကံပြုမှန်ရမယ်ဘယ်လိုလိုမှန်ရမှာလဲအဲ့နန္ဒီယဥပါဒကာတို့လိုဓမ္မိကဥပါဒကာတို့လိုအယူမှန်တဲ့တရားရှိတဲ့သီလမြဲတဲ့တရားမင်းနာကြတယ်အဲကုသိုလ်တွေလင်းနေသလိုပြုကြတယ်ဓမ္မိကဥပါဒကာကြီးမသိခင်နာရထ၆စီးဆိုင်လာတယ်ဟောမသိခင်တည်းကနတ်ပြကျိုးတယ်ဘုမေနန္ဒီယ ဥပဒကကြတော့မသိခင်နတ်ပြီမှာနတ်ပြီမှာဤပေါ့တယ်အရှင်မောကလံကဘိမှန်အတိတ်တွေ့တော့ဝင်မေးတယ်ဟေ့ဘသူဘိမှန်လဲပြီးတော့မှဘိမှန်ရင်မရှိဘူးနတ်သမီးတွေပဲတွေ့တယ်နတ်သမီးတွေကဝိုင်းလျှောက်တယ်အရှင်ဘုရားတဲ့ဘိမှန်ရှင်ရောက်မလာသေးပါဘုရားဟာဘိမှန်ရှင်ဘယ်သွားလို့လဲလူကြီးဟာကိုတက်မလာသေးတာဘုရားဟာဘသူဘိမှန်လဲအဲ့ဒါဂျလန်းဘိမှန်ဘုရားအကျိုးဘိမှန်နော်ရှင်ဘုရားတဲ့ဒီ
sound me yada. Yini mi bayada, jimia lubi yoyi, brandi bi ya on baba. Brandi bi ya adi, migra on doma, jong oji saluda, nadia uba dagago, tui on shallow, tabidorua, maged, yem yem tigelu, yopi ba. Kong like that. Nadia lo jerole, nata media, maare, barele. Miamian tiga de baria curi, tenzawan jori curi. No, cendaria curi. Akan piuman lo, baman lo, tenjamulo. Tole cendalo ye, akan piuman lo. Lai sulai bagama gama, inada, kubu di ganggu tambian. Tadi coba datawa, tadi agi godware ka. Kambiu maga besa ya, kambiu mama gongjo ya, kambiu maga pulau ya, kambiu mama eja ya, kambiu maga abeja, kambiu mama nekhan ya, chanda loji balo ya me, kambiu ma aung lo, hu hoge rabana kushibi, tarawari bago lo, Chanda duga lo, chanda duga lo jinti agu mamane. Ne sudau ne mamane, adok gamyu ne mamane, agu man sudau man gamyu man aung lo. Nausong tuku jano re lai soba dada wari bago chao. Tiya mago chao. Bago chao de. Chao da chao ni ra gulen tiya oma, jibu alen tiya oma. Chao dada wari bago tira le, sensaro. Pemain bayi yang lu tiada, tu maya mana? Hanya mati je mati macam bi tiada le so ye ne biasa biasa, kami itu le so, ni mati malu. Tengah ya asyik dia apa dia ariu mati, tengah asyik dia tiada mati mati lo lojen, lojen lo dari bayi abi tengah ngoni dia ada. Tamang aja jauh ne lai so lai ba, tama tamoha. Kangganya ajogo, mati de awisa, dhamma dhamoha, jauhnya asih dia go, mati de awisa, pisaya dhamoha, jauhnya jauh jauh dhamogo, raisa dhamoba dhamogo, mati de awisa, lakana dhamoha. Yona pibya lakana rogo Matide awaysa Nevana dhamoha Yona yodhe Toka nyeya Nevango matide awaysa Awaysa panna che Ngaha che Awaysa ngaha tao Tao longi ngaha ku Paypong kasi jare dua jang darawariya loga ya asih dia ati dia asih dia apa dia aman dia ni mati memilih mati. Si dia tu mati, mati tu tur. Panen tu loga ini problem yo ni tur ni. Problem yo, bingo tu, ini cewe tu, turain puja, turain teja. Tulen darawariya loga degai si dia dia lebah mati. Doga mata kejirian dia, peramadra dia, liba mesir ni.
say, sing day, your neighbor. Say, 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 นครบ่ยกแน่นั้นโหติยามอะไรโหไม่ติจ้ะไม่ติจ้ะลุ้นน่ะโลกโหเนี่ยแม่บีเปลี่ยนลุ้นเปลี่ยนโตถ้าล่ะแล้วลุ้นชันตาน่ะชันตายะไปอ่ะมีห้องโหเฉ่แท้ไม่ซึ้งซาวขอต้องมะล่ะเอ๊ะตุ๊ดตาติจ้ะโหแท้ไม่ซึ้งซาวถ้าล่ะแล้วลุ้นชันตาน่ะชันตายะไปแล้วไม่อ่ะดิท้อไปอ่ะดิชันตาเปลี่ยนจ้าจี้ล่ะบ้าแน่สวยโพธิ์ท่านอยู่มีโตโตสุดโตเว้ตู่เด้เนี่ยแม่ก็เปียก็ ตระวาริยญาณติติมาจาเรเนี่ยนัมเบอร์ที่บามาเนี่ยกันมาตะมอกันกันเยอะจูโกไม่ติดอะเราอะเห็นติอ๋อลงกัมมะตะกะระญาณยะอ๋อลงไสุไลบากัมมะตะกะระญาณกันกันเยอะจูโกตูดอจูโกตีเญญญาณไอ้ญาณยะอ๋อลงไอ้ญาณพุทธภาษาฮ้อเสียกูไม่รู้อย่าบีตา ဝိကရေယပါပိတာဘုရားတို့ကြွတို့ကုသိုလ်အကုသိုလ်မယုံကြည်ဘူးလားသူတော်ကြိုးလက်မခံဘူးလားကောင်းတာလို့ရင်မကောင်းတာလို့ရင်အဲအဲ့ဒါကြီးကရပါပိတာဟောစရာမလို့ဘုရားတို့ကြွတို့ကအမလေးချက်ဉာဏ်တိမာတာ၄ခုပဲရအောင်လုပ်ရမယ်နော်နမနိကစလို့လိုက်စို့လိုက်ပါဓမ္မဝဝဌာနဉာဏ်ဓမ္မရူပပရိစ္ဆေဒဉာဏ် ယုံနံရှိတရားကိုသိတဲ့ဉာဏ်လောကမှာတကယ်ရှိတာဘာလဲသိအောင်လို့ရုံနံကိုသိအောင်လို့အဉ္ဉဏ်ရအောင်လို့သူတို့ကသိတရားလူတို့သိတယ်နတ်လူသိတယ်ယောက်ျားလူသိတယ်မိန်းမလူသိတယ်ငါလို့ထင်နေတယ်ငါလို့မြင်နေတယ်ဟာတို့တွေဝေးရသိတာဒါပန်းလို့ခေါ်တယ်ဒါရေဘူးလို့ခေါ်တယ်ဒါပကံလို့ခေါ်တယ်ဒါပလင်လို့ခေါ်တယ်ဒါပန်းဒါမဟုတ်ဘူးသူတို့သိတရားတွေကအရှိတရားမဟုတ်ဘူးသိညက်တရားတွေသိ ปรมัตถะเตียไม่ติอยู่มาเนี่ยไม่ใช่เราติใช่เราไม่ติอยู่มาดิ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 ไม่ใช่เราติใช่เราไม่ติ
Tegu long ma lu wo sha. Bema ji ji lu me si. Tegu long ma yau cha wo sha. Maima wo sha. Bema ji ji yau cha me si. Bema ji ji maima me si. Yau na su pi bie mo. Tegu long ma ma bie da sha. Bema ji ji bie da me si. Tegu long ma ni go sha. Bema jiji ane mesi Mienti sema Ngago sya Bema jiji ngamesi Bema jiji lumesi Bema jiji nabyama mesi Chati sema Sati sema Chiti sema Chianti sema Ngago sya Bema jiji ngamesi Yona su pibye mo Yindi sema Yona dahu Nyama tinte Chakemye Kinsin teiti kwa Alu liri mo Koya di dongla nagoda da di kana gore ya jilai ba Mago sya, luo sya, yau jama ima sya jilai sama Toti ya liya takuma mishi Sidala Masih muda ni asal dia ngalai masih jauh jauh masih memang masih bogo terawa ane masih ane masih deh macam apa masih deh em ini kasih ajaran bermula masih muda terdua masih dah berdiri deh masih dah balai jilai do tegur lom mati dah sama pasu ijo gan nasi deh mara tabo jor deh tabo samaya deh ho aw cebi ada aw jilai ini Paru yoga nasa sami mwenye chitin lete dwa aji adha ajo ayo yurin chizi ajo adhe na lo amye abhye aso uday uma asa de asa jay ona Tihari beshi
အဲ့ဒါကမာတဘောပြော့တဘောပထဝီရုပ်လို့ခေါ်တယ်ပထဝီဓာတ်လို့ခေါ်တယ်အာဘောယုတ်က12ပါးရှိတယ်တကောလုံးမှာယောစီးနေတဲ့ရုပ်တွေပေါ့တွေးပြီးရေဓာတ်တွေမရှိဘူးလားအဲအာဘောယုတ်က12ပါးတလိပ်တီးကြီးပြီးတွေးချွေးအစီကမျက်ရည်စီးကြီးနတ်ထွေးအစေးကျင်ငယ်အဲ့ဒါယောစီးတဲ့ယုတ်က12ပါးရှိ တေသောယုတ်က၄ပါးတိတာတေသောဥဏတေသောကမြတ်တို့မှာပစုံနေငါးတွေမရှိကြတဲ့ဖြစ်တဲ့အေးပြီးလောင်ပြီးသေးတာပဲပြီးတဲ့ဆက်တော့လည်းပူပြီးလောင်ပြီးသေးတာပဲပူလောင်အေးလောင်ဟုတ်မလားတေသောယုတ်ကဒီထဲမှာ၄ပါးရှိဝါရောတုံးကံတဲ့ယုတ်အွေယုတ်လှုပ်ရှားတဲ့သဘောဝါရောယုတ်ကခြောက်ပါးရှိတယ်ဥဒေကမဝါရောအထက်ကိုဆန်တဲ့လေးအတော့ကမဝါရောအောက်ကိုဆုံတဲ့လေး ကိုယ်စီတရားဝါရောဝါနဲ့မာတီတဲ့လေကုထာတရားဝါရောဥတဲ့မာတီတဲ့လေအင်္ဂမေဃနုဒါတိဝါရောတကိုယ်လုံးကိုရှောင်နေတဲ့လေဒီဖြတ်ရင်တကိုယ်လုံးမချလို့တလန့်လိုက်ဖြစ်သွားတာပတ္တအတ္တတာပတ္တတာဝါရောဝင်လေထွက်လေစဉ်းစားကြည့်လိုက်တော့တကိုယ်လုံးမှာရှာကြည့်လိုက်တော့ပထဝီဓာတ်ပထဝီယုတ်က24ပါးတေဇောယုတ်က4ပါးဝါရောယုတ်က6ပါးတဲ့ အဲ့ဒီယုတ်အပေါင်းပဲရှိယုတ်ပြန်များတဲ့နော်တခုတည်းမဟုတ်ဘူးနော်အဲ့ဒီယုတ်အပေါင်းယုတ်အစုယုတ်တွေစုလိုက်ယုတ်တွေပေါင်းလိုက်ယုတ်တွေစုလိုက်အဲ့ယုတ်အပေါင်းယုတ်အစုကိုယုတ်ခန္ဓာလို့ခေါ်တယ်ခန္ဓာဆိုတာအပေါင်းအစုပါလေဇောကတခုတည်းမဟုတ်ဘူးနော်အဲအကျယ်ကျယ်တော့28ပါးများလို့ယုတ်တွေပေါင်းတာယုတ်တွေစုထလိုက်တာယုတ်အပေါင်းယုတ်အစုအဲ့ဒါကိုဘုရားစကားနဲ့ပြောတော့ယုတ်ခန္ဓ
ဟုတ်ရဲ့လားအဲ့ဒီယုတ်ကဏမှာဘသူပါနေရှိတယ်လို့ဟောနန်းသဘောတွေမရှိဘူးလားနန်းကဘာလဲစိတ်နဲ့စေတိတ်ရှိနေတယ်စိတ်ကရှင်းစက်ကိုစေတိတ်က50နှစ်ဟောအဲ့ဒါတွေရှိတယ်အဲ့ဒါကိုနန်းတိပညာသားတဲ့စိတ်နဲ့စေတိတ်ကဘောင်းတော့နန်းလို့ခေါ်တယ်နန်းကတိပညာသားတော့50တုံးပါရှိနန်းဒီကလည်းမြားလို့နန်းကိုပေါင်းလိုက်နန်းကိုဆုလိုက်နန်းအဆုနန်းအပေါင်းနန်းခန္ဓာ ရှင်းပြီလားအဲ့တော့အတို့ချုပ်ပြလိုက်တော့တကူလုံးမှာရှိတာကယုတ်အပေါင်းနံအပေါင်းပဲရှိတယ်ယုတ်ဆူနံဆူပဲရှိတယ်ဘုရားသခင်ယုတ်ခန္ဓာနံခန္ဓာပါရှိတယ်အဲ့ဒါတွေကဟောငါဟုတ်လားငါပိုင်တာငါဥစ္စာလားငါဖြစ်ခြင်းတို့ဖြစ်သလားအတ္တကိုမြင်အောင်ကြည့်ရမှာဒါကဝိပဿနာသဘောလို့ခေါ်ဤဘာလို့ခေါ် အဲဒီလိုလောကမှာတကယ်ရှိတဲ့ယုံနံဓမ္မတွေကိုသင်္ခါရတွေကိုမြင်အောင်ကြည့်မယ်ဆိုရင်ဓမ္မတို့ပါပဲစေတဉ္ဇံဓမ္မဝဝထာဏဉ္ဇံယုံနံရှိကိုသိပြီရှိကိုသိပြီသိပြီဆိုတော့မှဓမ္မသုံးတစ်စိတ်တဲ့လိုက်ဆိုလိုက်ပါယုံနံအကြောင်းကျိုးသိရမယ်ယုံနံအကြောင်းကျိုးကိုသိအောင်လို့ပစ္စယဝဝထာဏဉ္ဇံလို့ခေါ်တယ်ဒါယုတ်သိအောင်လို့အယုံနံကဘုသူဖန်ဆင်းတာတော့ပြဿနာလာတယ် ဘုရားကဘုသူမပန်းစင်းနာမဟုတ်တဲ့အကြောင်းကြောင့်အကျိုးဘာကြောင့်အကျိုးတဲ့အလုံးဟာအကြောင်းကြောင့်ဖြစ်တဲ့အကျိုးပါအကျိုးပါခင်ဗျားဟုတ်ဇလန်းကြီးပါမကာချုံမလာဘူးလားကျောက်ဇလန်းကြီးပါလာတယ်ဘာဖြစ်လို့အကြောင်းကျိုးမရှိလို့မလားဇလန်းကြီးပါသူတို့လေရင်ပြက်ကြတော့ဝိုင်းကူခဲ့တယ်ကယ်ဆယ်ရေးတွေလုတ်ခဲ့တယ်အသူကဂျေဇူးတင်တယ်ဂျေဇူးနဲ့ဂျေဇူးလာဆက်တယ်ဒါနှုတ်ဆက်တယ်အကြော
လားပိတ်ချက်လုံးလုံးလားဒါပဲအကြီးအကျယ်လေးပဲဟုတ်လားကိုကလည်းဒီမှာပြည်လေထဲမှာဒကာဒကာကြီးတွေ့တယ်ဆိုပြီးကိုနာနီးလို့ကိုကလည်းဝိုင်းကူညီတယ်စိတ်ကောင်းစိတ်ကောင်းထားတယ်ကူညီရတယ်အဲသူကလည်းဩဒါငါတို့ဟာတွေကူညီခဲ့တယ်ဆိုဒါချုံချိုးနေပဲမဟုတ်ဘူးလားအေးအဲ့ဒါအခုလက်ဒီတိုင်းပဲဒီယုံနာကလည်းလောကမှာယုံနာကလည်းဘယ်သူမှပန်းစင်တာမဟုတ်ဘူးကျောင်းကျောင်းနဲ့ဖြစ်တယ်၊နာကျောင်းရုပ်ဖြစ်တယ်၊နာကျောင်းယုတ်တယ်နေပြန်ဖြစ်တယ်အဲ့သဘောကြီးရှိတယ်နော်အဲ့ဒီဉာဏ်တွေရအောင်အဲ့အတိမှန်အောင်လုံးတယ်အဲ့ဒါကိုပစ္စယပရိဂဟဉာဏ်လို့ခေါ်ပါတယ်လေကျောင်းနဲ့ကျောင်းကျိုးပရိစ္ဆသမုပ္ပါဒ်ကိုသိတဲ့ဉာဏ်ဆိုလို့ပြောရမယ်နော်အဲ့ဉာဏ်ရပြီဆိုရင်နံပါတ်41ကျောင်းနဲ့ကောဘာသဘောရှိတော့ငါဥစ္စာလားငါပိုင်တလားငါလားဆိုပြန်ကြည့်ကြည့်လိုက်တော့ယုတ်ကလည်းဖြစ်ပြဲဖြစ်ပြဲသင်္ကြန်ကုန်ပြီသွားတယ်။နံကလည်းဖြစ်ပြဲဖြစ်ပြဲကိုပိုင်လား။က
ကိုဖြစ်ခြင်းတလို့ဖြစ်တယ်ကိုအလိုကိုလိုက်သလားမလိုက်ဘူးအဲ့သဘောဒီကိုမြင်အောင်ကြည့်တာကျတော့အဲ့ဒါဘာလဲဆိုတော့သူကလက္ခဏပရိဝေဒဉာဏ်ဒါကြောင့်လေးနေတဲ့ခါရိတ်တာလေးတွေလည်းဝင်ပြီးကြအောင်နော်ဒီလိုအပြင်တရားပွဲလဲလို့ရိတ်တာလေးလည်းဝင်တရားလေးလည်းရှုမှတ်ဆိုရင်လောကရဲ့အမှန်တွေမသိဘူးလားတကယ်ရှိတာတွေသိမယ်တကယ်ရှိတာကိုသိမလို့ကျင်တော့ဘူးမတတ်မတော့ငါကငမားချိတ်မမြင်ဘူးငစားမြင်လို့ခတ်တာငါကငမားချိတ်ကိုမြင်မယ်ဆိုရင်ငစားကိုဟောင်းမလားတကဝကလည်းရုံတယ်ကိုငါဥစ္စာလို့ထင်လို့ဟတ်နေတာသူချမ်းသာနဲ့ချမ်းသာရပရစီလို့လုပ်နေတာငါဥစ္စာမဟုတ်ငါမဟုတ်ငါမပိုင်ငါဖြစ်ခြင်းတလို့မဖြစ်သူ့ဘောအတိုင်းသာသူသွားနေတာကြီးလို့သိသွားရင်ไอ้งาเนี่ยงาไม่อาจจะมีตัวโลเว้ยตะวะแลยกน่ะมีตัวปุญญะမျိုးก็มีผู้ปูเลยโตติดไว้มีมีน่ะเนี่ยมีไม่โตတော့เอี้ยมเถินโตตะวะแลยกน่ะฮะติญญ์กุญญีเว้ยยกน่ะจองเตราเว้ยยกน่ะฮะยันตุเว้ยยกน่ะงาอุตส่าห์บ่งาไม่ป่ะยกน่ะจองโตติดไว้ยกน่ะเนี่ยตะแกอสิตะบองติดไว้ยกน่ะလွတ်ရအောင်ပြီးအယုံနဲ့လွတ်ရဟာနိဗ္ဗာန်ပဲ။ကျန်တော့သူတို့ကမပြေးဘူး။ဘုရင်ငါယုတ်ငါလက်ငါလက်လျာနိုင်တာငါချေငါစပင်ငါပါ။သူလုံနေတာ။သူယုံနဲ့ကိုချစ်ချစ်တော့ဒုက္ခဖြစ်။ချစ်နေချစ်နေပဲဘိုးလည်းမျိုးကမီးချစ်လေဒုက္ခရောက်နေပဲ။ဟုတ်တယ်မလား။တရားရည်လည်းယုံနဲ့ကိုချစ်နေဒုက္ခရောက်နေပဲ။ယုံနဲ့ကိုချစ်ဒုက္ခဖြစ်။ယုံနဲ့ကိုမုန်းဒုက္ခဆုံးနေရှင်းပြီလားရှင်းပြီလားအဲ့လိုကြီးပြီအောင်ကြတော့အဲ့ဒီဝိပဿနာတော်လေးတွေနဲ့အခုဆရာတော်ပြောတဲ့အမှန်၅ချက်ကိုအမှန်၅ချက်ပြီးအောင်လုံးလိုက်စုံလိုက်ပါသူတော်ကျိုးကိုသိရမယ်ယုံတဲ့ရှိကိုသိရမယ်ယုံတဲ့ကြောင့်ကျိုးသိရမယ်ယုံတဲ့ဖြစ်ပြသိရမယ်ယုံတဲ့ယုတ်သိဒုက္ခကြီးရာနိဗ္ဗာန်တရားကိုသိရမယ်အချက်ပဲနဲ့ချက်ငါးချက်အဲ့မှာအခုဒီကစလောက်မှာနံပါတ်1ကစလောက်နော်ညာလိုက်ဆိုလိုက်ပါအောင်ယုံနဲ့ရှိကိုသိရမယ်ယုံနဲ့ကြောင့်ကျိုးသိရမယ်ယုံနဲ့ဖြစ်ပြသိရမယ်အဝိဇ္ဇာတဏပယ်ရမယ်ယုံနဲ့ဖြစ်အဲ့ဒီ3ချက်လုံးသိသွားရင်ပယ်တယ်မသိလို့တိုးတာဒုဏ္ဏလောက32ဘုံသိဉ္ဇံကုံတိုးတာနော်သိပြီဆိုရင်ဒီယုံဉာဏ်ရုပ်သိမ်းမှာကိုဒုက္ခဉိမ်းမှာလို့သိသွားရောပယ်တယ်ဗျအဲဆိုပါဝိဇ္ဇာတဏပယ်ရမယ်ဘာဝနာနဲ့ပြပွားရမယ်និရောဓသစ္စာဆန်းရောက်မယ်တန်တရားမှလွတ်မြောက်မယ်အဲနံပါတ်4အကောင်းဆုံးတရားပဲတန်တရားလွတ်ကြောင်းတရားဒါဆရာတော်ကချုပ်ပြီးဟောပြီးဟုတ်တယ်နော်အဲအဲ့ဒါလေးတွေသိအောင်လဲအဲ့လိုလေးတွေမြင်အောင်လုပ်ကြအဲအဲ့တော့တို့တရားတွေဘာကြောင့်သိရတာလဲသိမှကြောက်ပြီဘာကြောင့်သိရတာလဲဆိုတို့ကရှိတာမှမသိတာလောကရှိတရားမှတရားဖြစ်တရားတွေမသိမရှိတာတွေပဲသိရှိတဲ့တရားကိုသိအောင်လုပ်သွားဉာဏ်သိမှန်အောင်လုံးဘာမှန်အောင်လုံးဘယ်အောင်ဆရာတော်ဟောတဲ့တရားကောင်းစရာပါတယ်လေအမားလေးချက်ဒုက္ခစေတရားတွေသိမင်းပိုင်တဲ့မှာဒုက္ခပင်လေဝေနေကြတယ်ဒုက္ခစက်ကြီးလဲနေတယ်ဆိုတာအမားပဏ္ဏချက်ကြောင့်ဘာမားရီအာဂုမစုတောင်မကံပြုမညာတိမအမားဆုံးကတော့ဘာကြီးလဲအေးကံမလည်းခံရတာပဲညာမလည်းခံရတာပဲဟုတ်တယ်မလားတော့ကံလည်းမမားစီတော့နဲ့ညာလည်းမမားစီတော့နဲ့ဘလို့တို့ကချမ်းသာလူကျင်တာဟုတ်သိချင်းကင်းကျင်တာမို့လားသိချင်းကလူကျင်တယ်မို့လားလူကျင်တော့အဲ့ဒီအမှန်၄ချက်ဒုက္ခဆက်ကနေလွတ်အောင်ရုံးလို့တွေ့အမှန်၄ချက်ဖြစ်အောင်သာကြိုးစားကြပါလို့တိုက်တွန်းပြီးဆရာတော်တရားပရမညာတောင်းနဲ့ဒီကုန်းဆုံးစေကြပါစို့လက်အုပ်ချီဒေဒီတံလောကနာရီနာအမှန်၄ချက်ဒုက္ခဆက်ဓမ္မဒီတနသကိဇံယေဝသုတ်တဝါနာသာဓုသာဓုဒီပါတတံဘုရားဓမ္မချစ်ခင်စေကောင်းဝိရိယတရားထာလာရောက်ရတရားနာပြည့်တဲ့ဘောင်တော်ကောင်းတို့
ဒုမေဓမ္မလူလာကြတယ်အတင်းတရားနာပိတ္တဘောင်တို့ကောင်းတို့သည်လောကနာရီနာလူသုံးပါးတို့ရဲ့အာထာမီတွေကိုယ်ဝါရရှိပြတော်မူတဲ့မြတ်စွာဘုရားသည်ဒေဒီတံကောင်းစွာမှတ်တွေဟောကြားတော်မှာပါဝိသတော်အမှားလေးချက်ဒုက္ခဆက်ဓမ္မဒေသနာတရဝါဒီဒုက္ခဖြစ်ကြရောက်ကြရကြတယ်ဆိုတာအဲ့ဒီအမှားလေးချက်ကြောင့်ပါအဲ့ဒီအမှားလေးချက်ကိုအမှားလေးချက်ဖြစ်အောင်ပြုလုပ်ကြပါလို့တရားတော်ကဟောလိုက်တဲ့ဣဒိ
ဒီဓမ္မတဝေတရားများမှာဇနီးယဝေမှာဓမ္မပူဇာလူတော်ကို 14,600 ဒီတမန်ပူဇာဝတ္ထုလူငွေများနဲ့မှာဇန်နေရွေမှာလူတန်းကြသည်တမန်ပူဇာလူတော်ငွေများကိုအလူရှင်များရဲ့ဥစာဥယျာတိမှာဆက်ကတာအရှင်ဘုရားရဲ့ဥစာကပ္ပယပြည့်ဥဇော်ဝမ်းမှာလဲကံရယူပေးမှဖြစ်ကြောင်းဘုရားတပည့်တော်ရိုးသေးလေးညက်စွာရှောက်ထားအပ်ပါလိမ့်ခရာ ဆက်လက်၍စေတနာရှင်လူငယ်များဖွဲ့မှဓမ္မပူဇာလူတော်ငွေ3,300,000ကျပ်ကိုဥဖေဝဲမှဆက်ကပ်ပေးပါရန်ပန်ကြားအပ်ပါတယ်နော်တာတို့ခေါ်ပါသာဓုသာဓုသာဓု ဆက်လက်၍ကွယ်လွန်သူမိဘများပြည့်ကြသည့်ဦးကြီးရွှေတော်ကျင်တန်းတို့အားရည်စွေဥပ္ပတ်ကြတော်ကြောင့်မှမိသားစုတို့၏ဓမ္မပူဇာလူတော်ငွေ သာဓုသာဓုဆက်လက်၍ကိုနေမောင်မိသားစုတို့ဓမ္မပူဇာလူတော်ငွေတသိန်းချက်ကိုကိုနေမောင်မှာဆက်ကပ်ပေးပါရန်ပန်ကြားအပ်ပါရခင်ဗျာသာဓုသာဓုသာဓုဆက်လက်၍ကွယ်လွန်သူတော်ခင်ရွှေသားဦးစင်ညွတ်တို့အားရည်စွေ၍ကိုစိန်လေးမှာအေကံမိသားစုတို့ ဓမ္မပူဇာလူတော်ငွေ9,000 ကျပ်ကိုကိုယ်စိန်လေးမှာဆက်ကပ်ပေးပါရန်ပန်ကြားအပ်ပါရခင်ဗျာသာဓုသာဓုသာဓုဆက်လက်၍ဦးကောင်းကျော်ဒေါ်မနန်းမိသားစုတို့ဓမ္မပူဇာလူတော်ငွေ9,000 ကျပ်ကိုဘုနိုင်လေးမှာဆက်ကပ်ပေးပါရန်ပန်ကြားအပ်ပါရခင်ဗျာသာဓုသာဓုသာဓု ဆက်လက်၍ကွယ်လွန်သူမိခင်တော်တန်းပြီးတူမောင်စွန့်ပြီးဇော်တော်အားရည်စွေ၍ကိုယုတ်သေးမှဆက်လက်မိသားစုတို့ဓမ္မပူဇာလူတော်ငွေ9,000 ကျပ်ကိုမှဆက်လက်မှဆက်ကပ်ပေးပါရန်ပန်ကြားအပ်ပါရခင်ဗျာသာဓုသာဓုသာဓုဆက်လက်၍အောင်စီဆက်လီ ကိုတေမောင်ကိုဝင်းနိုင်ကိုစင်နဲ့လေးသားများတို့ဓမ္မပူဇာလူတော်ငွေ9,000 ကျပ်ကိုကိုတေမောင်မှဆက်ကပ်ပေးပါရန်ပန်ကြားအပ်ပါရခင်ဗျာသာဓုသာဓုသာဓုဆက်လက်၍ကိုတင်နိုင်တော်မတ်ချွန်မတွေသမီးမဇလက်ပြူတို့ဓမ္မပူဇာလူတော်ငွေ9,000 ကျပ်ကိုကိုစားဖြစ်ကိုရဲမှဆက်ကပ်ပေးပါရန်ပန်ကြားအပ်ပါရခင်ဗျာ သာဓုသာဓုဆက်လက်၍ကွယ်လွန်သူမိဘများအားရည်စွေ၍ကိုယ်ရဲဝင်မတ်တေမိသားစုတို့ဓမ္မပူဇာလူတော်ငွေ9,000 ကျပ်ကိုမတ်တေအေးမှဆက်ကပ်ပေးပါရန်ပန်ကြားအပ်ပါရခင်ဗျာသာဓုသာ
du da du selayu kwelon du ta maung aung myu a yi swe unyi phe don nya mu mi da su lo dhamma puja lu daw mu yin ma taung chet ko unyi phe man sat kat be ba yan pan cha at ba de khanya da du da du da du selayu ko win lwe ko so twe lo yi dhamma puja lu daw mu yin ma taung chet ko untan mi ma sat kat be ba yan pan cha at ba de khanya Tadu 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 Selewe upe o dosi shui unya na do mati doa amuta yue Kuhamyu mamala uloi damapuza lulongwe ngatong jaku Kunsu naima sangka bebaya panja abarekanya Tadu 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 Selewe salayu alunge aman puema Damapuza lulongwe ngatong jaku mapinuema Sekat bebaya panca abarekamnya Tadu, tadu, tadu Selayu kwelondu umwe aji zuye dohwenji Midazulu damapuza lulongwe Mahatong jepi dohwenji ma sekat bebaya panca abarekamnya Tadu, tadu, tadu Selayu kwelondu unlaji Umpe me dokein doaji zuye Kula nyum mapi bue tatami dazuru dama puza lulongwe Lidong japi sekap duram piba ya panja abarekanya Tadu, tadu, tadu Selagi pandale jua dama mengsui dazuru dama puza lulongwe Tongtong chautong jaku Kumye suma sekap piba ya panja abarekanya Tadu, tadu, tadu Selayu penyewa ma dhamma maiswe dazulu dhamma puza lulongwe Tongtong ngarong jaku utanye ma sekat bebaya Panja abarekanya Tadu, tadu, tadu Selayu kwelondu Usi domyene kemo pietu uong naing aji zwe Do twile mitazulu dhamma puza lulongwe Tongtong jaku do twile ma sekat bebaya Panja abarekanya Tadu, tadu, tadu Selayu ujo u domye imi dazuru Dama puja lulongwe Tongtong jaku domye ima Saka bivaya panja abarekanya Tadu, tadu, tadu Selayu uong che do imi imi dazuru Dama puja lulongwe Tongtong jaku Kungwe muong ma saka bivaya panja abarekanya Ya sana ni baik ku ong jo set singkat di nama Tadu, tadu, tadu Selayu sana juga api main lungai bolong apuai ma Tama kuda lulongwe tong tong jaku ku ong jo set ma Saka bebaya panca abarekanya Tadu, tadu, tadu Selayu kwelondu unya aji zuwe ku wengku umma mimi mita zului Dama puja lulongwe tong tong jaku Ku wengku umma seka bebaya panca abarekanya Tadu, tadu, tadu Selayu kwelondu pake ulaji Kemo uten chonu aji zuwe doji emi dazulu Dama puja lulongwe Tongtong jaku doji ima sekat bebaya panca abarekanya Tadu, tadu, tadu Selayu Nabang bibamnya pijati Uang pe do chomi Hujo huin do yomadu aji suwi Kusuji mami ngay midazuru Dama puja lulongwe Tongtong jaku Kusuji ma sekat bebaya panca abarekanya Tadu, tadu, tadu Selayu kutunya manana sumi dazuru Dama puja lulongwe Tongtong jaku utanye ma sekat bebaya panca abarekanya Tadu, tadu, tadu Selayu Tizhe jwa dhamma maiswe dazuru dhamma puja lulongwe Tongtong jaku usu dwe ma sekat bebaya panca abarekanya
Dadu. Selain umangui, doangui, bida dulu, dama pula luangui, tunggang jago umangui, masaga bima yang panja abaraknya. Dadu. Selain upinnya, dokinnya, jizui, cahaya itu dalam itu dulu ga. Dama pula luangui, tunggang jago umangui, masaga bima yang panja abaraknya. Dadu. Selain uang pi, dokter miru aji suye konsumen mata dema mida dulu, dema buka dulu orang itu tanggung jago konsumen masa kapi banyak baca apa mereka ya? Biar bisik ujian mentua sendiri nama. Dadu. Selain itu, juga ada mana mesti ada dulu, ada mana juga dulu orang yang tanggung jawab ku yang mentol masa kebiba yang panca apa ya? Dadu. Selain itu, kau ini juga ada mana mesti ada dulu, ada mana juga dulu orang yang tanggung jawab ku dong mesti masa kebiba yang panca apa ya? Dadu. Selain umumnya docuan bila dulu, dema pula luang wei tunggang jago umumnya masa kapiba yang panca abaraknya. Dadu. Selain ni mohon dema mesui dulu, dema pula luang wei tunggang jago umum wei masa kapiba yang panca abaraknya. Dadu. Selain itu, kurang mui masa cintu, demi masa sahijum mui mida sulu, demi puja luang mui. Sungguh cakup kurang lima. Seka bimaya panca apa ya? Dadu. Siaroh siapa piang piang di dulu. Demi puja luang mui masa kedudukan tiap hari. Piyadu biroro jeninya dilu aduk adi dana dila bongsu bawana bongsu lui apubangangu tapi nada tatwa miya tatu nyinya amya yasinya anu modana didana romya cime hoja biromu apaya ke hiza kwa teka hiza di laume alume lesuba Idami bonya, Nibbanada, Isayo, Odu, Shimeya, Vidom Yai, Yadu Yado, Yana Yado, Dune Yado, Dana Gudo, Dila Gudo, Pauna Gudo, Vya Wisa, Baraida, Udo Roi, Bubagago, Jesu Jima, Viva Boba, Swimyo Bawa, Nyame Wevai, Wana Jadi, Chanda Jadi, Kijia Vazira. Halo, Jaja Damiya, Udo Amiya, Amiya, Jira Muja Bhagola, Dadu. Halo, Jaja Damiya, Udo Amiya, Amiya, Dadu. Halo, Jaja Damiya, Udo Amiya, Amiya, Yura Muja Bhagola, Dadu.